رعیت این حساب را نام رعیت قبولی کنند لولی کنند پنسین جین برناو یو لیس را پیان پنسین جین جاری ما دمو میاسو جاری พยานเนี่ยพันสิงห์จริงจ๋าได้มาแล้วกว่าเลยนี่ตําบลตําบลตําบลมีไม่ด้วยมีไม่ได้ออกจ้ะที่เป็นที่พันสิงห์จริงก็สิบาบ้ามาพันสิงห์กินกันพยาชีเด้อ ดัสสุดีดอสิมันดอพยาชีมาไม่ชีกินกันเสจาวลาไม่ชีกินกันนีไม่ชีกินกันลาไม่ชีกินกันเจริไม่ชีกินกันกบามีจีไม่ชีกินกันติปติไม่ชีกินกันเรสันไม่ชีกินกันพยาชีพยาสุราดัสสุดีดออัตเตชินดอสิมันดอพยาเอริพยาทาวระชินีเดพยา ทาวระชินเดพยาทาวระตีนิเดพยาทาวระชีนิดอพยาเอริเดสูดีดอพยาขมีรอตารอวิญญ์ดอสุริรอดวะตงบาอภิเษกดูกาดีสีสากเรกาเอริเดสูดีดอพยา ขมีรอตารอวิญญ์ดอจิตตงบานีเนติสิบาจ่องเลยสิพยาก็ญอมเมียนยันสิเดพยาพยาฮะญอมเมียนสิเดพยาญอมเมียนเนสุราโจติเมียนเนโจติเมียนเนมะผิดตีดาอะยากู ผิดหนีได้อันใดจูติมีมาผิดอีเรียผิดลาเมสรจูติมีเนี่ยไอ้จูติมีเนี่ยพยาก็ลาเมนี่ยาบองยาสวะท่องบองยาสวะนี่ตําบองยาสวะนี่ตําบองยาสวะกูอะคู่กูชิมาผิดหนีได้อันใดมีเนี่ย มาพิจิตรเราพิจิตรได้จูนี่เนี่ยพยาพิจิตรจูนี่เนี่ยจูตีเนี่ยจูตีเปลี่ยนเส้นเนี่ยจูตีสีมันเกิดสวยเนี่ยจูตีเข้าปันเนี่ยจูตีเกิดการอาลูกนะบ้ามาพิจิตรเนี่ยเขาเรียกเอ็ดอันดูภาพ แกไอ้ปียากาซีมังเกงสวยเลยโจดินซีมังเกงสวยเลยสวยเลยคำว่าขมีรอตารอวิญญ์รอดีตงบากาไตเป็นปีรอมาสวยละขมีรอตารอวิญญ์รอดีตงบาหาตบอดูปีรอมาซีมังเกงสวยเอร้อ ขมีรอบาเจ้าดีโลตงบาแควนี่เดเลยสุนี่ตามองตามองตามองเนี่ยสวะโลโลเสียดีสิโลว่าเมโลกาเดียร์ยาจีสิโลว่าเมโลเลมัดดูเดเวจ้าตาวงแควละเลยขมีรอโลว่าเมโลตัตตาตาโรโลว่าเมโลตัตตา แต่ฉันเอาเงินดอลลาร์มาเลยแต่ลดอีกคนละดาวน์คนละจำเป็นจะยิงอังกฤษรู้มาเลยพาทมีโรกาสิมาเงินเยสเวเร่พาทมีโรกาสิมาเงินเยสเวเร่อังกฤษรู้ plan PLEN มาดาวน์ก็ไป PAID pay อภูค่าปีเดอกองเทพอเด
Daroga, a poka be de, a gongte pori, daro e lo. P-E-I-D, paid past tense. That's no win daughter of present tense. Be prepares. Prepares. Yaye, a pap yaye simangu. Ludamia, Ludamia got lekala of yon dap of quimpiame, don't me, twist me, lampiame, edda, winning doga, do yet tag, win biloma, do yet tagao, do yet a bogao, additional window, I mean, look. Piercing beaming. เปลี่ยนเส้นเปลี่ยนเส้นนี่ได้นี่ได้ฉิ่งได้ลาได้นายได้ฉิ่งได้อายาได้นี่ได้เอริวุญญ์ดอเปลี่ยนเส้นเปลี่ยนเส้นงานนี่เส้นนี่นี่งานยานี่งานดอกนี่งานดอกนี่ตั้งนี่ตั้งมองตั้งมองยาสวัสดีเอริวุญญ์ดอฮะอภัยพิยาอิจเวจเจลูโรกุดัชโนวุญญ์ดอฮะนี่บิด อยู่ดีอยู่ดาอัลเลคันดาอัลยูจีอัลเลคันดาอัลวินดอกาพิมพ์ยาเปียบยาวินดอกาดูเทียนี่อ๋อเว็บบอกเอ็ดอ่ะวินดอกาดูเมนต์ลูกไอ้ดอกไอ้ลูกอีอเมียจีอเมียสีเล็บจ้าไอ้ดิสูดีดอกยาฮะต้องกูเคยดูมีอะไร ต้องกูเคยไปแล้วต้องบ้าอันนี้ยัดดีไปแล้วนี่ตามมองมีอะไรสวัสดีโลโลโลคมีโลโลกาคมีโลโลกาตัดตัดตารอกาตารอโลกาตัดตัดวิญญาณโลกาวิญญาณโลกาตัดตัดไอ้ที่ดูเคยชาทาร์เอ้าเคยชาทาร์เราหน้าเลยมาสุดท้าย ไอ้ที่คุยชาเราหน้ามันเลยเครียดเนี่ยลงชาเลยลงชาเลยชาชาเลยชาชาเลยชาสีนี่หรอไอ้หรอยี่จีรันสีมังเกิงยันเกิงนักคู่สวยทารีซาดเรียพี่อาสีมังเกิงนักคู่สวยทารีไอ้ที่พี่อาสวยเรศสีมังเกิงนักคู่ฮะ พันสิงคำยาพันสิงคำยาเปรพันสิเมตเดนิจายพิยาดกินพันสิโนเสจเอาเราพันสิเมกบาบองตั้งมองตั้งมองตั้งมองทองมองยาสองพันสิเมติปินิวพันสิเมตตัวริวพันสิเมกบินเดมพันสิเมลูกพันสิเมอาลู พันสิ่งเด็กขามาอัตชินโดยางามิวสิอัตชินโดยางามิวสิเสจาวลากบามีเอามาสิเดตตัดตูดังวีดาเอ็ดดิกาอายามยาอัตชิบีอัปเปมยา อัตชีตัตวามยาอัตชีกาวกินตมันนัมยาอัตชีอมิญสงอรอยู่ลูเอ้ออมิญสงเอ้อไอ้พยากะพันเซมเอ้อไอ้พันเซเนคันอายามยากู Yaga Tawara Dio Tawara Shin of Pansime Pansin Kanyari Yari Alum Abini Alum Dresa Alum Piabelu Pansimile Tawara Shin of Tawara Dio Pansime Erapia Sinsara ลูซินพันสินทาเรียริกูปิยาทาวราชิยองพันสินทายุงกาม
ลุลักษณ์เป็นไงพยาสิกัญญาปัญญาโอเอลสันเทมาได้แท้ปีนี้ปริสันนี้ก็ยังปัญญาสิเอาสิ้นซาตักเอาฉิตตะเอาฉิตตะเอาฉิตตะเอาใจตะเอาใจตะเอาสาตะเอาปริสันนี้ก็ผ่านสิ้นนี้กังคินตะมาโอเลติผ่านสิ้นนี้อยู่โอเลผ่านสิ้นนี้ปีကိုအုံနောက်ပေးထားတဲ့အုံနောက်တိုင်းစဉ်းစားရွေးချက်ဆုံးဖြတ်ပြီးတော့ဘုရားနဲ့သဘောတူဘုရားနဲ့သဘောတူအသက်ရှင်ခွင့်ပေးလွတ်လပ်ခွင့်ပေးအဲ့တော့ဘုရားနဲ့သဘောတူရင်ရတယ်တဘောနဲ့မတူချင်လို့ငင်းချင်လည်းရတယ်တဘောပဲအဲ့တော့အကောင်အလုံးဒရိစ္ဆာအလုံးကောင်းကင်တမအလုံးလူအတာအလုံးလူလက်ခွင့်ရှိတယ်လူလူလလရွေးချယ်ခွင့်ရှိတယ်လူလူလလပြားနေတဘောတူခွင့်ရှိတယ်လလလလဖျားကိုညင်းပယ်ခွင့်လည်းရှိတယ်ဖျားကိုဖျားလို့အတိမမပြည့်ချင်လည်းရတယ်ဖျားကိုကိုယ့်ရဲ့အဖမဟုတ်ဘူးလို့လည်းညင်းချင်လည်းရတယ်ဖျားကကိုယ့်ရဲ့ချစ်သူမဟုတ်ဘူးလို့လည်းညင်းလို့ရတယ်ဖျားကဒီလိုညံပီးထားတယ်လူလာချင်းပြီးထားတယ်လူလူလာလာညင်ပယ်ခွင့်လည်းပြီးထားတယ်ဒီလိုဆိုရင်တနေ့ကျရင်ဘုရားဖန်ဆင်းထားတဲ့ကောင်းကင်တမန်တွေဘုရားကိုတချို့ပုံကံမြင်ဆိုတာဘုရားတည်လားတည်လားတည်တယ်မဖန်ဆင်းခင်ခရေရတည်ပြီဒီကောင်းကင်တမန်တွေကိုမဖန်ဆင်းခင်ကဘုရားကနာမည်နဲ့တည်တယ်။တယောက်စီတယောက်စီကိုနာမည်နဲ့တည်တယ်။ညတမန်ဘလောက်ကြပြီ။ဘယ်နည်းချက်ပြီ။ဘယ်နည်းနိုင်မှဘုရားကိုပါစင်စားမယ်။ဘာပုံကံလဲဆိုတာဘုရားကြိုတည်လား တည်တယ်။ကြိုမြင်လား တည်တယ်။จุติล่ะจุติยาจุติล่ะเกดีมาดีเนี่ยยกมาไอ้อย่างอยู่เลยเนาะเอาล่ะตะเกรอดีมาไอ้อย่างชื่ออ่ะดีมาก็ดีมาအာဒံကိုဖန်ဆင်းတာဒီမှာလူကိုဖန်ဆင်းတာဒီမှာအဲ့ဒီအာဒံကိုဖန်ဆင်းတဲ့အချိန်မှာလည်းပဲလူကိုဖျားစကညာပြာထဲ့ထားတယ်ဖျားရဲ့ဖုံထဲ့ထားတယ်ဖျားရဲ့ကိုထဲ့ထားတယ်ဖျားရဲ့ထောက်မှချင်းကောင်းမြတ်ချင်းထဲ့ထားတယ်လူထဲမှာဖျားဖန်ဆင်းပြီးပြီးချင်းဒီကဘာပေါ်ရောက်ရောက်ချင်းပထမရင်မှာပဲအာဒံဒီလူမျိုးပြီခလေးလေးမဟုတ်ဘူးအုံနောက်ကြံပြီးစဉ်းစားတတ်တဲ့ခလေးဖြစ်လူကိုဖျားမဖန်ဆင်းလူကိုကြံပြီးအောင်စဉ်းစားတတ်အောင်ဖန်ဆင်းထားတယ်ကဘာပေါ်မှာရောက်ရောက်ချင်းလူဟာစင်စားတတ်တယ်အွယ်ရောက်ပြီတာဒီနေ့ပဲလူဖြစ်လာတယ်နောက်ရက်ဒီကျရင်မိမလူကိုစင်တယ်မိမကိုလည်းပဲဖျားဖန်ဆင်းတဲ့ခါမှာဖန်ဆင်းခရအဲ့မိမဟာမိန်းကလေးမဟုတ်အွယ်ရောက်ပြီတာအွေရောက်ပြီလားအဲ့မိမအဲ့ဒီမိမကဘာပေါ်ရောက်ရောက်ချင်းရောက်တဲ့ရက်မှာပဲရောက်ကြရတယ်
ဒီလိုဆိုရင်အဲ့ဒီမိမသူစူတောင်းလို့ယောက်ျားရတာလားသူယုံကြည်ခြင်းကြောင့်ယောက်ျားရတာလားသူအဖန်တော်လို့ယောက်ျားရတာလားမဟုတ်ဘူးသူဂျပန်တော်လို့ယောက်ျားရတာမဟုတ်အဒံကိုလည်းဖျားဖန်ဆင်းပြီးပြီးချင်းအဒံပဲဘာလို့အတဲအဒံပြပ္ပအလူအဆုံးလေအဒံပြပ္ပအကောင်းဆုံးလေဆိုတာပြားတိလားစဉ်းစားတတ်လားတိလားစဉ်းစားတတ်လားလူအဒံကဖျားကိုအကြံဉာဏ်ပေးစရာလိုလားကျွန်တော်ကိုမိမတယောက်ပေးပါလို့စူတောင်းစရာလိုလားမလိုဘူးသူအာဒံကဖျားငါ့ကိုမိမတယောက်ပေးဖို့ယုံစရာလိုလားမလိုဘူးမလိုဘာကြောင့်လဲဆိုပြည့်စုံသောဖျားသည်ပြည့်စုံတဲ့ဉာဏ်စီကိုဉာဏ်စီတယ်ဆိုပြည့်စုံသောဖျားသည်ပြည့်စုံတဲ့ဉာဏ်စီကိုဉာဏ်စီတယ်ပြည့်စုံတဲ့ဖျားသည်ပြည့်စုံတဲ့ဉာဏ်စီကိုဉာဏ်စီတယ်ပြည့်စုံသောဖျားသည်ဆုံးလင်းတဲ့ဖျားသည်ဆုံးလင်းတဲ့ဉာဏ်စီကိုဉာဏ်စီတယ်ဆုံးလင်းတဲ့ဖျားဟာလုတ်တဲ့အလုတ်ဟာဆုံးလင်းခြင်းရှိတယ်ဆုံးလင်းတဲ့ဖျားလုတ်တဲ့အလုတ်ဟာဆုံးလင်းခြင်းရှိတယ်လူကဖျားကိုအကြံပေးစရာမလိုญาติเคียงปัญญาหาลูอัตเป้บาลูอัตเด้สุราพยากะลูโกมะซินซาเก็งกระกะพยาจูตินซินซาปี้ปี้จูตินเหมียวมีญาณชื่อพยากะลูอัตเป้จูตินซินซาปี้ปี้อาเมนเอตงกระกะเลကဘာကူမပန်းစင်မိကရေကဘယ်ကရေအဖျားချုပ်တင်စီမံကိစ္စပြီးပြီလေဟုတ်ပြီကဘာကူမပန်းစင်ခင်ကရေအဖျားပန်းစင်ခံရတွေ့ရစဉ်းစားပြီးတော့ဖြစ်ကဲဖျားကစီမံကိမခုဆွဲလက်ဆောင်နှစ်ထုပ်ပြင်ဆင်ထားတယ်ကဘာဦးမပန်းစင်ခင်ကလေးလက်ဆောင်နှစ်ထုပ်ရှိအဲ့ဒီလက်ဆောင်ထုပ်နှစ်ထုပ်နဲ့စီမံကိန်းတစ်ခုကိုအရင်ဆုံးအရင်ဆုံးတည်ဖို့လိုတယ်အဲ့တော့ဖျားခင်ကပန်းစင်ခင်များကိုပန်းစင်ရှင်ထောက်ရဖျားတိုင်ထာဝရရှင်အောင်ထာဝရရှင်အောင်ထာဝရတီအောင်ထာဝရတီအောင်ဖန်ဆင်းထားတယ်ဖန်ဆင်းထားတယ်ဖန်ဆင်းခအရာများကိုဖန်ဆင်းခအရာများကိုဖန်ဆင်းရှင်ထာဝရဖျားအတိုင်ဖန်ဆင်းရှင်ထာဝရဖျားအတိုင်ထာဝရရှင်အောင်ထာဝရတီအောင်ဖန်ဆင်းမေထာဝရရှင်အသက်ငါမျိုးရှိအသက်ငါမျိုးရှိအရာဝတ္ထုဓာတ်တူရဲ့အသက်အရာဝတ္ထုဓာတ်တူရဲ့အပင်ရဲ့အသက်အပင်ရဲ့အသက်တတ္တဝါရဲ့အသက်တတ္တဝါရဲ့အသက်ကောင်းကင်တမန်များရဲ့အသက်ကောင်းကင်တမန်များရဲ့အသက်လူဤအသက်အဲ့ဒီအသက်ငါမျိုးစလို့ကိုပြတာဝရတီအောင်ထာဝရရှင်အောင်ဖန်ဆင်းတာရဲ့ဟောဝတ်ဒီကောဆက်ပါဆက်ပါဟောဝတ်ဒီအေးအရေးကြီးတယ်နော်ပြီးရင်အဲ့ဒီပြားဖန်ဆင်းပြားနှမျိုးဖန်ဆင်းတယ်အိုင်ပါနေယူပါရ
မမြင်ရတဲ့ဝိညာဉ်အရာနဲ့မြင်ရတဲ့ဝိညာဉ်အရာနဲ့မြင်နိုင်သောထိနိုင်သောယုတ်ထအရာကိုမြင်နိုင်သောထိနိုင်သောယုတ်ထအရာကိုဖျားဖန်ဆင်းဖျားဖန်ဆင်းအဲ့တော့ဖျားပေးတဲ့လက်ဆောင်ထုတ်ထဲမှာလည်းနှမျိုးပါတယ်နှမျိုးစလုံးကိုဖျားကလက်ဆောင်ထုတ်ထုတ်တဲ့ထည့်ပြီးတော့ပေးလိုက်ဖန်ဆင်းခံများအတွက်လက်ဆောင်ထုတ်ပေးလိုက်လက်ဆောင်ထုတ်ပေးလိုက်နောက်လက်ဆောင်ထုတ်ထုတ်ရှိနောက်လက်ဆောင်ထုတ်ထုတ်ကကောင်းနေမှာမှန်ပူကောင်းတယ်ဒီကအထူးလက်ဆောင်အထူးလက်ဆောင်အဲ့ဒီလက်ဆောင်ထုတ်ထုတ်ရှိအဲ့ဒီလက်ဆောင်ထုတ်ထဲမှာရှိတာရှိတာဟုတ်တကူတကူပညာပညာအစွမ်းအစွမ်းအတိအတိပါရမီပါရမီအယီချင်းပြောရင်တချင်းချစ်ချင်းပြောရှင်ချင်းတန်ရှင်းခြင်းဝမ်းမြောက်ခြင်းအဲ့ဒီအယီချင်းတွေကဖန်ဆင်းရှင်ဤအယီချင်းတွေဖြစ်တယ်ဖန်ဆင်းရှင်ဤအယီချင်းတွေဖြစ်တယ်ဖန်ဆင်းရှင်အယီချင်းကခိုးမခံရမသိချင်ဘူးခင်ဗျာချက်စီမခါရချက်စီမခါရမကုံနိုင်မကုံနိုင်မကန်နိုင်မကျော့နိုင်မကျော့နိုင်မဟောင်းနိုင်မဟောင်းနိုင်မဆွေးနိုင်ဆွေးနိုင်ကဲအရေးကြီးတယ်နော်ဖန်ဆင်းရှင်မှာရှိတဲ့ချစ်ခြင်းတတ်ရှိခြင်းဖြောက်မှတ်ခြင်းကောင်းမြတ်ခြင်းဟာဘယ်လိုအီချင်းမျိုးလဲ။ဒီကဲအဲ့ဒီဘုရားမှာရှိတဲ့အီချင်းဘုရားမှာရှိတဲ့ဘုရားမှာရှိတဲ့ကျွယ်ဝချမ်းသာခြင်းစိတ်ချမ်းသာခြင်းရင်တဲ့ချင်းချစ်ချင်းစေတနာရှိခြင်းဆက်ရှိခြင်းကောင်းမြတ်ခြင်းအဲ့ဒါအလုံးကိုလက်ဆောင်ထုတ်တတ်ထုတ်တာဒီတန်လက်ဆောင်ထုတ်အဲ့ဒီဒီတန်လက်ဆောင်ထုတ်ဆိုတာခရစ်ဘုရားရဲ့သားတော်ယေရှုခရစ်ဒီတန်လက်ဆောင်ထုတ်ဆိုတာဒီတန်လက်ဆောင်ထုတ်ဆိုတာရာရဲ့သားတော်ယေရှုခရစ်ရာရဲ့သားတော်ယေရှုခရစ်သားတော်ယေရှုခရစ်ဒီလက်ဆောင်ထုတ်ဖြစ်တယ်အဲ့ဒီလက်ဆောင်ထုတ်ကဒီတန်အထူးအထူးအဲ့ဒီဒီတန်လက်ဆောင်ထုတ်ထဲမှာဖျားမရှိတဲ့များရှိတဲ့များရှိတဲ့များကောင်းတဲ့အရာအလုံးကိုအဲ့ဒီလက်ဆောင်ထုတ်ပြီးတဲ့ယေရှုခရစ်ထဲမှာထည့်ထားတဲ့လူတွေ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 ကိုရစီခြင်းနဲ့လူတွေကိုရစီခြင်းနဲ့လူတွေကိုပေးခြင်းနဲ့လူတွေကိုပေးခြင်းနဲ့လူတွေကိုရစီခြင်းနဲ့လူတွေကိုရစီခြင်းနဲ့အရာကိုဖျားသခင်ကယေရှုခရစ်ထဲမှာထည့်ထားတယ်အလုံးအလုံးအလုံးယေရှုခရစ်ထဲထည့်ထားတယ်လူဒီအသက်ညာ150အသက်ရှိမလား100အသက်ရှိမလား1000အသက်ရှိမလားဒီကဘာကြီးချိပေါ်မှာမွေးတဲ့အချိန်ကနေတည်တဲ့အထိဆူတောင်းတဲ့လူကြီးလိုအပ်တဲ့အရာဆူတောင်းတဲ့အရာဆူတောင်းမဲ့အရာဆူတောင်းမဲ့အရာဆူတောင်းမဲ့အရာကိုဖျားကတ
တင်မတောင်းကင်ကမစင်စားကင်ကညောင်မြင်ရဲ့ရှိတယ်ဗျာဂျူတည်ပြီးတာဟုတ်လားဟုတ်ပါတယ်တင်တင်မချွတ်တဲ့ခြင်းမကြုံကင်ကတင်မမွေးကင်ကတင်လူမဖြစ်ခင်ခရာဗျာကဂျူမြင်ဂျူတည်ပြီးတာဟုတ်လားဟုတ်ပါတယ်တင်တနည်းကြရင်ဘာစတောင်းမယ်ဆိုတာဗျာဂျူတည်လားတည်ပါတယ်เอ๊ะเต็นตะนี่จ่ายเป็นนี่เป็นเยมาสุตองเองสุดาเลยพยาจูติปยาเสด็จจองเอติสโลหลูเยโลอัจเจติสุตองเจโกเยอัจฉีอาลุงเต็นดีกบาปองมา2000อัตเสิมะ2000อัตเสิมะสุยเอดิ2000 2000มาโลอัจเจยาอาลุงอัจฉีอาลุงเยซูคริสต์เตยอกขึ้นมาเวแท้ทาဒီဘုရားသခင်ကအဲ့ဒီအထူးလက်ဆောင်ကိုအထူးလက်ဆောင်ဆိုတာယေရှုခရစ်ယေရှုခရစ်ကိုဖဲ့ပြီးတော့မပေးဘူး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 ဘယ်သူ့ကိုမှဖဲ့မပေးဘူးဘသူ့ဘုမလည်းဖွဲမပေးဘူးဖြဲပြီးတော့လည်းမပေးဘူးဖြဲပြီးတော့မပေးဘူးယေရှုခရစ်စရာဝိညာဉ်စေခန္ဓာ၃ပိုင်းစလုံးရှိ၃ပိုင်းစလုံးကြပ်ပြည့်တယ်ပြေဆုံးနေသုံးပိုင်းစလုံးจับပြည့်တယ်အဲ့တော့ဖဲမပေးဘူးခွဲမပေးဘူးစိတ်မပေးဘူးယေရှုခရစ်တကိုလုံးကိုအာလုံးကိုတချိန်ထဲနဲ့တခါဒီဖြင့်အကုန်လုံးပြေးလိုက်အာမင်ဘုရားဘုရားသခင်ကဘုရားပြောတဲ့စကားပြန်လာတော့ I love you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  တိတ်ကုန်ငါချစ်တယ်တိတ်ကုန်ငါချစ်တယ်ဒါမှမဟုတ်တိတ်ကုန်ငါမချစ်ဘူးတင့်ကုန်ငါချစ်တယ်တင့်ကုန်ငါချစ်တယ်ဒါပေမဲ့တင့်ကုန်ငါမချစ်ဘူးဟုတ်လားဟုတ်ပါရဲ့အယောက်တိုင်းကိုချစ်တယ်အယောက်တိုင်းကိုမချစ်ဘူးဒီထဲမှာဖျားချိုက်စရာတယောက်မှမရှိဒီခန်းထဲမှာဖျားချိုက်စရာတယောက်မှမရှိဘူးဒီခန်းထဲမှာဖျားသခင်ကြည့်မရမုန်းတာတယောက်မှလည်းမရှိဒီခန္ဓာမှာဘုရားသခင်ကြည့်မြတ်မုန်းတာတရားမှမရှိဘူးဒါပေမဲ့ကြိုက်တာလည်းတရားမှမရှိဘူးဟုတ်လားဟုတ်ပါရဲ့အေးအဲ့တော့ဗာပဲပြီပြီယုတ်ဆိုးပါစေယုတ်ဆိုးပါစေဝါပြဲပါစေဝါပြဲပါစေပြောင်းချောက်ပါစေအလုံးကိုချစ်တယ်အာမင်တင်ကိုချစ်လွန်အကြီးလို့ဖယားသခင်ဤမိုးအိုမနာဒီနိုင်နဲ့အသက်ပေးပြီးတော့ချစ်တယ်အာမင်တင့်ကိုချစ်လို့ချစ်လို့အကြည်လို့မိမိကိုယ်ကိုပေးပြီးတော့ချစ်တယ်အာမင်ကဲဖယားကိုချစ်လားချစ်တယ်နင်စူတောင်းလို့ချစ်တာလားမဟုတ်ဘူးနင်ယုံလို့ချစ်တာလားမဟုတ်ဘူးนี่ก้าวรู้ฉิดล่ะนี่ปัญญาจิ้นรู้ฉิดล่ะนี่พยาสกานาถองรู้ฉิดล่ะตินยกช่อรู้ฉิดล่ะงายกช่อรู้ฉิดเดรู้ทีนกองเจพยาเปียวพี่พี่บาเบพี่พี่ฉิดเดตินบาเบพี่พี่ฉิดเดตินกูงาอะล่ออะล่อฉิดเดตินกูงาอะล่อฉิดเดချစ်လို့အားကြီးလို့
มิมิกูกูเป้ပြီးတော့ချက်တယ်အဲ့ဒါလူတိုင်းဘာလူမျိုးပဲဖြစ်ဖြစ်ပမာချင်းကချင်းကြရဘယ်လူမျိုးကိုမဆိုဘုရားခင်ကအဲ့ဒီလိုချက်ဟုတ်လားဟုတ်ပါဘူးအဲ့တော့ဘုရားကဘာမှမဖန်ဆင်းခင်ကကဘာကိုမဖန်ဆင်းခင်ခရေစီမံကိမ့်တဲ့ခုရှိတယ်တူလားမတူဘူးလက်ဆောင်ထထုတ်ရှိတယ်ဒီလက်ဆောင်ထုတ်နှစ်ထုတ်ထဲမှာရှိတဲ့အရာတူလားမတူဘူးအဲ့တော့ဘုရားကစိုက်တာတွေ့စိုက်တာတွေ့ကဲခတ်တူတူဖြားလိုက်တော့မယ်။ဖန်ဆင်းခြင်းတော့တော့။အဲ့ဒါမဖန်ဆင်းခင်အရာနည်းနည်းပါပါပြည်ပြီ။မဖန်ဆင်းခင်ဆိုတာဘယ်တော့လဲ။နှစ်ပေါင်းနှစ်ပေါင်းတန်းတန်းတန်းထောင်ပေါင်းများစွာအချိန်မရှိခင်ကရည်တွက်လို့မရခင်ကအချိန်နိုင်ရည်တွက်လို့မရခင်ကအချိန်နိုင်ရည်တွက်လို့မရခင်ကဖျားရှိပြီဘာမှမဖန်ဆင်းခင်ကဖျားရှိပြီတက်ရှင်နဲ့ဖျားရှိပြီအဲ့ဒီတပါတီတော့အသက်ရှင်တော့ဖန်ဆင်းရှင်ဖျားဟာသာဝရရှင်နဲ့ဖျားဖြစ်တယ်ထာဝရရှင်ရဲ့ဖျားနေတဲ့နိုင်ငံဟာဘုရားသခင်ရဲ့နိုင်ငံလို့ခေါ်တဲ့အဲ့ဒီပန်းစင်းရှင်ထာဝရဖျားနေတဲ့ကောင်းကင်ဘုံကိုတတိယကောင်းကင်ဘုံလို့ခေါ်တယ်ဘုရားနေတဲ့ကောင်းကင်ဘုံရောဘုရားနေတဲ့နိုင်ငံရောဖန်ဆင်းခံမဟုတ်ဘုရားနေတဲ့နိုင်ငံရောဖန်ဆင်းခံမဟုတ်ထာဝရဘုရားဆိုတာထာဝရဘုရားဆိုတာဖန်ဆင်းခြင်းဖြစ်သည်ဖန်ဆင်းခြင်းဖြစ်သည်ဖန်ဆင်းခံမဟုတ်ဖန်ဆင်းခံမဟုတ်ဖန်ဆင်းခံမဟုတ်တဲ့ဘုရားနဲ့ဘုရားနေတဲ့နိုင်ငံကောင်းကင်ဘုံဒီအစမရှိဆုံးရှိဟောပြခြင်းမရှိဟောပြခြင်းမရှိဟောခြင်းမရှိဟောခြင်းမရှိဖြန်းခြင်းမရှိဖြန်းခြင်းမရှိခြင်းမရှိခြင်းမရှိအာနေခြင်းမရှိအာနေခြင်းမရှိချိုတဲခြင်းမရှိဖန်ဆင်းခံမဟုတ်တော့ဘုရားခင်နိုင်ငံဖန်ဆင်းခံမဟုတ်တော့ဘုရားခင်နေတဲ့ကောင်းကင်ဘုံဖန်ဆင်းခံမဟုတ်တော့ဘုရားခင်နေတဲ့ကောင်းကင်ဘုံကောင်းကင်ဘုံတတိယထလို့ခေါ်တယ်တတိယထလို့ပြောရင်အောက်နှစ်ထရှိလို့ပေါ့အောက်နှစ်ထကျတော့ဖန်ဆင်းခံကောင်းကင်ဘုံအောက်နှစ်ထကဖန်ဆင်းခံကောင်းကင်ဘုံအဲ့တော့အချမ်းပြင်းခွဲ့မြင်အောင်ကြည့်နောက်ဆိုရင်အယောင်နဲ့ဆွဲနေအေးအယောင်နဲ့ပြထားတယ်ဇာအုပ်ကျပတ်စံကုန်ခံပြီးတော့မှဒီဇာအုပ်ထုတ်ရတာကဘာပေါ်မှာရှိတဲ့နိုင်ငံခြားဇာအုပ်တောင်းအယောင်နဲ့ရိုက်တာမဟုတ်ဘူးအဖြူအမဲနဲ့ရိုက်ထားတာအခုကျတော့ကျွန်တော်ဗမာပြည်လူတွေခွဲခြားမြင်တတ်အောင်ဆိုတော့အယောင်ထက်အားလားကဲဒီပါဆိုရင်ဟန်ဘုရားဖန်ဆင်းရှင်ဘုရားနေတဲ့နေရာဒီဖန်ဆင်းခမို့အစမရှိအဆုံးမရှိဟိုးပဲမပဲနေရာမှာဆုံးတယ်လို့မီးအဆုံးဘုံမရှိတာဟုတ်ကဲ့မဟုတ်ကဲ့မအဆုံးရှိဘူးဟုတ်ပဲကိုရောချိမလားဘုရားနေတဲ့ကောင်းကင်ဘုံနိုင်ငံဟုတ်ပဲဘုရားနေနိုင်ငံဟုတ်ပဲမဟုတ်အဆုံးရှိလားရှိဘူးမရှိဘူးဒီလိုဆိုရင်ထာဝရအနာကထာဝရအနာက
ဝက်ကသာဝရတေသာဝရတေအဲ့ဒီနေရာဒီအဆုံးမရှိတဲ့နေရာအဲ့ဒီအဆုံးမရှိအဆုံးအစမရှိအဆုံးမရှိတဲ့နေရာပေါ်မှာဘုရားကနေနေတာအဲ့ဒီဘုရားရဲ့နိုင်ငံမှာဘုရားပဲဘယင်ဖြစ်တဲ့ဘုရားပဲအုပ်ဆိုးတဲ့အဲ့ဒီမှာပဲဘုရားပဲတရားသူကြီးဖြစ်တဲ့ဒီပေါ်မှာဒီပေါ်မှာပြီးမှဒီမှာဖန်ဆင်းခံနိုင်ကဖန်ဆင်းပြီးမှအချိန်ဆရှိလာတဲ့အချိန်စားရှိလာတဲ့အတွက်ကြောင့်ဒီတွေ့လို့ရသွားတယ်။ကြည့်ဖန်ဖန်ဖန်စင်ချင်းအစလိုကဲနေနေတိတ်တန်းတိတ်တန်းဂရီပေါင်းများစွာတုံးကဖန်စင်တာဒီကပါကြီးအဲ့ဒီဖန်စင်တော့ကရေကြီးအောင်မှာတတ်တတ်တူအလိုမျိုးရှိတယ်ကြောက်ခဲရှိတယ်ရေနံရှိတယ်ကန်ရှိတယ်ကန်နဲ့လောင်နဲ့ကဘာမြေကြီးအလဲကောင်မှရှိတယ်မီးအိုင်လည်းရှိတယ်မီးအိုင်ကအခုတည်းကနှစ်ကလေးကလေးရောများစွာကြာတယ်အဲ့ဒီမီးကတစ်ခါမှမမြင်ဘူးကဲအဲ့ဒီကဘာပေါ်မှာရှိတဲ့တစ်ပင်ဖန်ဆင်းခရေကဘူအိုမနာမတိပရိသတ်ကိုဖန်ဆင်းခရေမိုးအိုမနာမတိပရိသတ်ကိုဖန်ဆင်းခရေအဲ့ချင်းတော့ကောင်းကင်တမန်ကိုဖန်ဆင်းတော့လည်းမိုးအိုမနာမတိအဲ့တော့အဲ့လိုမိုးအိုမနာမတိတာဘယ်တော့ကြာပြီလဲဆိုရင်ပမာလို့နှစ်အတင်းချေနှစ်ပေါင်းကလေးပေါင်းကလေးတန်းပေါင်းထောင်ပေါင်းများစွာမရည်မတွက်နဲ့ညတင်ချီဆိုတဲ့အသေးပြပါလေအေးညတန်းပေါင်းတန်းပေါင်းများစွာမရည်မတွက်နဲ့ဒီစာသားမှာပါဒီစာသားဟိုဘက်မှာဖြစ်ရမယ်ဘာဖြစ်လို့လဲဆိုညံလွဲပါအဲ့ဒီပထမဦးဆုံးအစဖန်ဆင်းတဲ့ကဘာမှာဒီကဘာကြီးဟာလူစီဟာဤရတိတူဤလူစီဖာဤရတိတူဥယင်ရတိတူဥယင်ဆိုတာတာယာချင်းชันตาจีนชันตาจีนเทวปิสุจีนเทวปิสุจีนกองจีนกองจีนลัปปจีนลัปปจีนอัตชินจีนอัตชินจีนอสิอเมสิเดเนี่ยเอ้อไอ้นี่ผันซินหน้าเนี่ยกบาอสอูผันซินเนี่ยกบาฮะลูซิฟาอีပရတိတူဤသူရဲ့ပလင်လဲဒီကဘာပေါ်မှာပဲဖန်ဆင်းခံကဘာပေါ်မှာဒီအဲ့ဒါအရင်တိဖို့အဲ့တော့ပထမဦးဆုံးရှိတဲ့ပရတိတူဤဒီလူစီဖာပရတိတူဤအဲ့ဒီတိုင်းနှစ်တောင်းတောင်းခရီးမောင်များစွာသူကပဲကြီးစိုးခဲ့ဒီကဘာပေါ်မှာသူကပဲအုပ်ဆိုးတာဒီကဘာကိုဖန်ဆင်းခံကဘာကိုလူစီဖာအုပ်ဆိုးတယ်ဖန်ဆင်းခံမဟုတ်တဲ့နိုင်ငံကိုဖန်ဆင်းခံမဟုတ်တဲ့နိုင်ငံကိုဖြစ်ရပဲအုပ်ဆိုးတယ်ဖြစ်ရပဲအုပ်ဆိုးတယ်ဒီအဲ့ဒီဖန်ဆင်းခံမဟုတ်တဲ့နိုင်ငံကိုတန့်ရှင်းတော်တောင်းလို့လည်းခေါ်တယ်တန်ရှင်တော်တောင်းလို့လည်းခေါ်တယ်တန်ရှင်တော်တောင်းလို့လည်းခေါ်တယ်
把教练是比较能够嘛担心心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 没事的也能够嘛年系列暖系列多系列色系列家系列吃地系列嘛该打不系列嘛吧哎呦哎呦都让你亏气的你米啦脚气的你米不没事对吧哎呦你啊哎呦叫路担心都挡路口的担心都比还让他担心都比啊哎呦第一路西法干路西法嘎刚跟他们没路口没妈妈的为什么没说了不愿我不愿的后代不就的后代比如啊爱到东姑系的没的不就是的路西法米克拉阿比阿莫阿比拉阿比拉刚给他们民东巴西的刚给他们民东巴的嘛他巴西的路西法的都有本领进入党国度税务都要讲什么即都有本领国担心入党国度税务讲什么第六声音路西法杀人啊都有本领人家被马西潘心看爸爸妈高金的嘛来潘心看起来嘞我不啦第六声潘心看你的你啊你潘心心里你啊你啊读啦哎呀你要记喂记挂啦哎呀潘心心里的你啊你潘心看你的你啊不读啊不面的你讲记喏别查啦潘心心里的你啊不面潘心心里的男人刚进步啊潘心看我哎哎呀第五等你家里罗拉昆逼他的พญาพันธ์สินท่าได้ก้องอินตมังอ่ะพันธ์สินกระเรกะพญาเยปัญญาแท้ท่าได้พญาเยพุ่งแท้ท่าได้พญาเยตะกูแท้ท่าได้พญาเยตัดสินชินแท้ท่าได้ด้วยจาก้องกินตมังกรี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 บอมยาสวดต่อก้องอินตมังนี่อาลุหะตัดสินต่อก้องอินตมังรู้ขอได้อภโวเนาะอาลุหะบาเลยเอไอ้ที่ตั้งชื่อน้องก้องอินทมันสุราเปโตรมาเปโตรมามูอุมนามตีไหนมูตีไหนล่ะไม่ตีไหนมูตาที่เบิกกันไอ้ตั้งชื่อน้องก้องอินทมันเนี่ยมีชื่อมูเปลี่ยนลุยชิชิชิหูกบาดกบาดลุตัวลุยฮัลโหลไอ้ตัวเบียร์ยาพยายามดีท่าละเป็นตัวเปรอะเลยและสองปีทาระไปเลยเขากินตมาอายุตาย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 ยาไอ้ตัวกูยาในช่วงเปลี่ยนเงินเจ็บรู้ยาได้ละเป็นดีใจรู้ยาได้ละสู้ต้องรู้ยาละล่ะไอ้ลุงมวยเท่รู้ยาละล่ะยกจีรู้ยาละล่ะตะคู่มาเขาไอ้ด่าเย็นมาตีตีมาตีเลงเขาอาจารย์ที่ทุ่มทอดปีรอสู้ต้องยิงก้องกินตะมันรู้ตะกูยาเมรู้ยงยิงไม่ยงจีดูเพี้ยเลย
ထူးထောက်ဆုတောင်းပြီးတော့အကြာကြီးဆုတောင်းရင်ကောင်းကင်တမန်တို့တကိုးရမယ်လို့ယုံရင်မယုံကြည်သူဖြစ်တယ်ကြည်ဘာယုံလို့ယုံရမှာမသိတဲ့ခရင်အခုတေချာပြပြီအဲ့ဒီကောင်းကင်တမန်နေတဲ့ဒီခန်းစင်ခံကဘာကနေသူ့ပလင်ကိုသူကခန်းစင်ခံမဟုတ်တော့တန်ရှင်တော့တောင်းပေါ်ရှိနေတယ်သူရဲ့သူ့နောက်လိုက်ကောင်းရင်တမန်သုံးပုံတပုံကကြံစီတာအဲ့ဒီလိုကြံစီရဲ့အတွက်ကြောင့်ဘုရားသခင်ကသူ့ကိုနင်းထုတ်လိုက်နင်းထုတ်ပြီးတော့သူနေခဲ့တဲ့ဒီကဘာကြီးကိုဘုရားစီရင်လိုက်ဒီကဘာကြီးကိုစီရင်တော့ဒီကဘာပြတ်သွားအဲ့တော့တန်ရှင်တော်ကောင်းကင်တမန်ဖြစ်တဲ့လူစီဖာနဲ့နောက်လိုက်သူကိုဒီကဘာပေါ်ပြန်သူကသူတော်မဲ့နေရာကိုကနေနှင်ထုတ်ခါရခြင်းကြောင့်သူတို့ကဇာတူပြုတ်သွားမင်းမဟုတ်တော့ဘိုလ်ချုပ်မဟုတ်တော့ဇာတူပြုတ်သွားတယ်အာနာပြုတ်သွားတယ်အလုတ်ပြုတ်သွားတယ်ပလင်လည်းမရှိတော့မကြည့်ရေနဲ့အမောင်ဖုံးသွားတယ်ကပါတူရဲ့ပလင်လည်းမရှိတော့သူနေရနေစရာနေရလည်းမရှိတော့အဲ့ဒါအဲ့တော့မရှိတော့တဲ့အဲ့ဒီနတ်ကိုနတ်မြေပြောင်းလိုက်နတ်ဆူလို့ခေါ်တယ်အစတော့ကနတ်ဆူမဖြစ်ခင်ကသူတို့ကပါတယ်တန်ရှင်တော်ကောင်းကင်တမန်နတ်ဆူမဖြစ်ခင်ကသူတို့ကပါလေအဲ့ဒါတန်ရှင်တော်ကောင်းကင်သူတို့ရာသူဖြုတ်လိုက်တဲ့အခါကျမှသူတို့နတ်ဆူလို့ခေါ်ဒီချိန်ကျမှဒီအချိန်ဆိုတာကလွန်ခဲ့တဲ့နှစ်6000ရဲ့ဟိုဘက်လို့မှတ်ထားလိုက်ကဘာကြီးပြတ်သွားတယ်ဆိုတာလွန်ခဲ့တဲ့နှစ်6000ရဲ့ဟိုဘက်လွန်ခဲ့တဲ့နှစ်6000ရဲ့ဟိုဘက်တုန်းကကဘာကြီးပြတ်သွားတယ်အဲ့တော့ပြတ်သွားတဲ့ဒီကဘာလုံးကိုမှဖျားကပြန်ပြင်ပြီးဆိုပြန်ပြင်းသည်ပြန်ပြင်းတဲ့အခါ6ရက်ကြာတယ်6ရက်ကြာပြင်ပြီးမှပတ်မရက်မှာဖျားနာတယ်6ရက်မှာဖျားလုံးလုံးတယ်ဒီတော့တတ်မရက်ကြာတော့နားတယ်အဲ့ဒီ6ရက်အလုံးလုပ်တယ်ဆိုတာဘုရားရဲ့ပြာတိတ်စကားဖြစ်တဲ့ဘုရားရဲ့ပြာတိတ်စကားဆိုတာဘုရားရဲ့ပြာတိတ်စကားဆိုတာအနာကမ္မဘုရားက6ရက်လုံးလုပ်ပြီးတရက်နာမည်လို့ဆိုလို့ဘုရားတကီတရက်ဒီလူအတွက်ဤထောင်ကြလိမ့်မည်ဘုရားသခင်တည့်သည်လူအတွက်ဤထောင်ဖြစ်သည်ဘုရားသခင်အတွက်6ရက်အလုံးလုပ်တယ်ဆိုတာလူတမိုင်းဤ6ထောင်ကြမယ်လို့ဆိုလူတမိုင်းနှစ်6000ပြည့်ပြီလူတမိုင်း6000ပြည့်ပြတ်ကိတရက်နာတော့ပြတ်ကိတရက်နာတော့အဲ့ဒါရည်ကြီးနောက်ပုံတပုံကြာမှာပြာဘာဖြစ်လို့ဆိုပုံနဲ့မပြရင်သူကလူတွေကချော်ထွက်သွားအဲ့တော့အခုကဖန်ဆင်းခြင်းမတိုင်မီဟိုဘက်ဘုရားပါလုပ်တယ်ဆိုဒီလိုဖန်ဆင်းခြင်းဒီဘက်
ကျွန်တော်ဘုရားပါလုပ်တယ်ဆိုတဲ့အန်စင်ချင်းမတိုင်မီတော့အဟန်စင်ခံမရှိဟန်စင်ရှင်မရှိအဲ့ဒါဒီလိုအဲ့တော့ဘုရားသခင်အုပ်စိုးတဲ့နိုင်ငံဟာအလိုတော်ပြည့်စုံပြီးသားနေရဖြစ်တယ်အစဉ်မြဲမြစ်စင်နှစ်တိုင်အလိုတော်ပြည့်စုံပြီးသားနေရဖြစ်တယ်ဘုန်းနှစ်တမောင်များစွာတော့လည်းဘုရားလိုတော်ပြည့်စုံနေယခုလည်းကောင်းကင်ပြန်နေတဲ့နိုင်ငံကောင်းကင်ဘုံမှာဘုရားလိုတော်ပြည့်စုံခြင်းရှိတယ်နောက်အနာဂတ်ထာဝရအဖြစ်လည်းအဲ့ဒီပြားနိုင်ငံမှာပြားရဲ့လူတော်ဆက်ပြည့်စုံနေဦးမှာပဲပြားရဲ့လူတော်ဆက်ပြည့်စုံနေဦးမှာပဲအာနေချင်းအာနေချင်းဘောပန်ချင်းဘောပန်ချင်းချိုတဲ့ချင်းဆင်းရဲချင်းဆင်းရဲချင်းပင်ပန်ချင်းပင်ပန်ချင်းမတရားချင်းမရှိပါမတရားချင်းမရှိပါဘုရားရဲ့နိုင်ငံမှာဘုရားရဲ့နိုင်ငံမှာဘုရားကိုယ်တိုင်ဘုရားကိုယ်တိုင်မေတ္တာနဲ့အုပ်စိုးခြင်းကြောင့်ဘုရားရဲ့အုပ်စိုးခြင်းကြောင့်မတရားမှုမရှိပါဘုရားမှုမရှိပါဥပမာဥပမာတရိစ္ဆာန်ဒီအကောင်ကြီးရှိတာတောင်မှတကောင်နဲ့တကောင်မကပ်ဘူးဉာဏ်မဖြစ်ဘူးကြာအကောင်ကြီးပြီးပဲကြောင်ကိုမကပ်ဘူးခဏနာဝကတ်ကြာဘလောက်အာရှိရှိဂျိုးနဲ့ကလျာပြေးနာမှရှိရင်လည်းဘကတ်ကလေးလေးတယောက်ရှိရင်လည်းမကတ်ဘာဖြစ်လို့လဲဆိုဟိုအပေါ်မှာကိုက်တယ်ဆိုတာမရှိဘူးရံဖြစ်တယ်ဆိုတာမရှိဘူးဘုရားရဲ့နိုင်ငံမှာကိုက်တယ်ဆိုတာမရှိဘူးရံဖြစ်တယ်ဆိုတာမရှိဘူးရံဖြစ်တယ်ဆိုတာမရှိဘူးဘုပ္ပမနောဟန်စင်ခံကဘာမှာတော့ဟန်စင်စားတော့လေဘူးချင်းမရှိနိုင်ချင်းမရှိတဲ့ချင်းမရှိပရတိတူဘူးရယ်ပရတိတူဘူးရယ်ဟန်စင်ခံကဘာလေပရတိတူဘူးရယ်အဲ့တော့အဲ့ဒီအစဖန်ဆင်းခြင်းတော့လူမဖန်ဆင်းရသေးဘူးကောင်းကင်တမန်ကိုပဲဖန်ဆင်းရတယ်အဲ့ဒါကြောင့်လူပရတိတူဘူးရယ်ကိုဘယ်သူပါ့မလဲကောင်းကင်တမန်မင်းလူစီပါပါအဲ့တော့သူကပုံကံပြီးမှဒီကဘာပြက်သွားတယ်ပြက်သွားပြီးတဲ့ခါကျမှဘုရားသခင်ကတပန်ပြန်ဖန်ဆင်းတဲ့ခါကျမှ6ရက်ကြာဘုရားဖန်ဆင်းရတယ်6ရက်နေ့ညနေနေဝင်ခံကုန်တော့မှလူကိုပြဖန်ဆင်းတယ်လူကိုဘုရားရဲ့တဏ္ဍာရီညီဘုရားရဲ့နဲ့မျိုးတူအောင်ဘုရားရဲ့မျိုးတူအောင်ဖန်ဆင်းလိုက်ဖန်ဆင်းလိုက်ဘုရားနာဝိညာဉ်ဖြစ်သည်ဘုရားနာဝိညာဉ်ဖြစ်သည်နာဝိညာဉ်ဆိုတာမူဝနာမတည်တတ်ဘူးအဲ့ဒီလူရဲ့ဝိညာဉ်ကိုဖခင်ရဲ့ဝိညာဉ်မျိုးတူအောင်ဖန်ဆင်းလိုက်အဲ့တော့ဖန်ဆင်းခါတဲ့လူအာတန်ဒီဝိညာဉ်ဖြစ်သည်ဘုဟုမနာမတိတပ်ပါဖန်ဆင်းခါတဲ့လူရဲ့ဝိညာဉ်သည်အထက်ကနေလာတာဘုရားသခင်စီကနေလာတယ်ဘုရားသခင်စီကနေလာတယ်
ဖန်ဆင်းခံရတဲ့လူရဲ့ဝိညာဉ်ဒီနာဝိညာဉ်ပြားစီကလာတဲ့နာဝိညာဉ်ပြားနဲ့မြို့သူဖြစ်တယ်ဖန်ဆင်းပြီးပြီးချင်လူဒီအရွယ်ရောက်တယ်ဖန်ဆင်းပြီးပြီးချင်အဲ့ဒီရက်မှာပဲဘုရားကလူအာဒံကိုမှားတယ်အတီတီတော့ဒီလိုပါဘာများတော့ဘာများကပချီကိုပြည့်စီတော့ဘာများစီတော့ဩစလောဩစလောနိုင်လောအဲ့ဒီပန်းစင်းနဲ့ရက်မှာပဲလူကိုဩစလောဩစလောနိုင်လောနိုင်လောအတီတီတော့အတီတီတော့အဲ့ဒီခရေကစက္ကန့်အတွင်းမှာပဲသူသူကိုဖျားပြောတဲ့စကားအတိုင်းတတ်နိုင်သည်တတ်နိုင်သည်တတ်နိုင်သည်လုံနိုင်သည်ချင်းပြီးမှဖြစ်သွားတာလားဆူတောင်းပြီးမှဖြစ်သွားတာလားယုံပြီးမှဖြစ်သွားတာလားအလူဝင်ပေးပြီးမှဖြစ်သွားတာလားဖန်ဆင်းကြရဖြစ်နေသည်ဖန်ဆင်းခံရကြရကဖြစ်နေသည်ဖန်ဆင်းခံရကြရကဖြစ်နေသည်အဲ့တော့တရားဟောဆရာပြောတယ်နေယုံမှဖြစ်တယ်လို့ပြောရင်နေယုံမှဖြစ်မယ်လို့ပြောရင်နေစုတောင်းမှဖြစ်မယ်လို့ပြောရင်နေအလူဝင်ထဲမှဖြစ်မယ်လို့ပြောရင်မာရီကြည့်အဲ့တော့နောက်တခန်းကြမှာကပောက်ချန်နှစ်ခုနှစ်ရောက်မှာဘုရားသခင်ကြီးညီကြီးကိုယူပြီးတော့ညီကြီးကိုယူပြီးတော့လူဤခန္ဓာဖြစ်အောင်အင်္ဂလိပ်လိုတော့မေမေလောက်လိုက်ဒီလောကီဆိုတာရှိပြီးကားကလေးနောက်တစ်မျိုးဖြစ်အောင်လုပ်လိုက်တာလောကီဆိုတာရှိပြီးကားကလေးနောက်တစ်မျိုးဖြစ်အောင်လုပ်တာဖန်ဆင်းနေဆိုတာဘာမှမရှိတာကိုရှိစေလို့ပြောလိုက်တယ်နဲ့ရှိသွားတယ်ဖန်ဆင်းနေဆိုတာဘာမှမရှိတော့ဘူးဘာမှမရှိတော့ဘူးရှိစေလို့ပြောတော့ရှိသွားတယ်ဘာမှမဖြစ်ပဲနဲ့ဘာမှမဖြစ်ပဲနဲ့ဖြစ်စေလို့ပြောလိုက်တဲ့ခံမှာဖြစ်သွားတယ်လင်းစေလို့ပြောမှလင်းသွားတယ်ဘေးအဲ့ဒါဖန်ဆင်းတာနဲ့လုပ်တာလူရဲ့ဝိညာဉ်ကိုတော့တော့ဖန်ဆင်းတာလူရဲ့ယုတ်ခန္ဓာတော့ဖျားလုတ်ပါလိုက်လုတ်ပြီးမှလူရဲ့ဝိညာဉ်ကိုဖျားခင်ကအဲ့ဒီလုတ်ထားတဲ့ဤကြီးခန္ဓာတဲ့ကိုပုတ်သွင်းလိုက်တဲ့အခါလူဒီအတ္တရှင်သောတတဝါဖြစ်သွားသည်လူဒီဝိညာဉ်ဖြစ်သည်လူဒီအတ္တရှင်သောဝိညာဉ်ဖြစ်သည်ဒီကြီးနဲ့လုတ်တော့မြေအိုးထဲမှာနေသည်မြေကြီးနဲ့လုတ်တော့မြေအိုးထဲမှာနေသည်လူကြီးဖျားရဲ့ဝိညာဉ်ဖျားစကနေလာတဲ့ဝိညာဉ်ဖြစ်သည်မြေကြီးနဲ့လုတ်တဲ့မြေအိုးထဲမှာနေသည်အခုတရားဟောဆရာကလူကိုမြေကြီးနဲ့လုတ်တယ်လို့ပဲဟောရင်အဲ့ဒါပဲဟောရင်မှားတယ်ဒီကြီးခရမများစွာယုံနေတာကမှားနေတာဘာဖြစ်လို့လဲဆိုတပိုင်းမှန်တပိုင်းမှန်တပိုင်းမှန်တပ
Tebaik ma sudah tebaik ma. Tebaik ma sudah. Tebaik ma. Tebaik ma ye pya akou ma de lu tam ma. Da pya ye tam ma che be pya ai tebaik ma ku ma lu chin tebaik ma ma lu chin. Tebaik ma ye akou ma de pya tam ma che be. Ke os di kebaji go osolo kan sin khamya go osolo di lo so yin khan sin khan nga myu de ma ana si so bdu le lu khan sin khan de ma ala ba so lu khan sin khan de ma a khe myet so lu看心看天嘛，念咒，路，阿那西咒，丹波西咒，你话记，高见他妈的路都多不灭，路啊不灭耶，他压个路不，啊困一辈来，哎着。พระพันธ์ศีลเนี่ยที่กบาเทมาเอดินอุเยศีได้เอดินอุเยศีสร้าพระโกฏัญยื้อเฉ่ท่าได้อภิญญูพระโกฏัญใส่ท่าล่ะอุเยมูแลพระเวอุเยมูแลพระเวปัญชินแลพระเวพระโกฏัญแลไอ้ดิเอดีอุเยนเทมาณีเดไม่ได้เอดีเอดีอุเยนดีปริติตุอุเยนโลขอเดเดได้แม้พญาทิงาอาจารย์เลกูอะไลเอราเอดีเอดีอุเยนปริติตุอุเยนโกอาจารย์อิปริติตุอุเยนโลขอဒီမှာအရေးကြီးတယ်အခုအဲ့ဒီကဘာကြီးနဲ့ပရိတိတူဥယင်အာတံကိုပေးလိုက်တော့မချိနဲ့တာဘူးဘာဖြစ်လို့လဲဘာဖြစ်လို့လဲအာတံမရှိခင်တုန်းကအရင်တုန်းကသူပါသူအုပ်စိုးခဲ့တဲ့နေရာသူပိုင်ခဲ့တဲ့အခုပြားဘသူ့ကိုပေးလိုက်တယ်အာဒံကိုပေးလိုက်အဲ့ဒါတီးဖို့လို့ဒီလိုဆိုရင်ကောင်းကင်တမန်နဲ့လူဘသူကပုံမြင်တယ်လေလူကပုံမြင်တယ်လူကကောင်းကင်တမန်ထက်မြင့်ရင်ကောင်းကင်တမန်ဘဝနေတုတ်ကြသွားတယ်ญาติปุ๊กว่าเรลูซิบานาวไลดีเนศีญลูเนไอ้ปุ๊กว่าเรวิญญาณเนศีญตัวอ่ะเนี่ยแหละเอ้ยบอลูอ่ะเนี่ยนะบอทีละส่วนลูเนี่ยนับกูซอเลยสร้าเอ้ยဒီလိုစင်တို့ဘူဘေးဒီနတ်ကိုခွေခဲ့တယ်မှန်လားမှန်ပါတယ်မှားတော့ဒီလိုစတို့ဘူဘေးဒီမှန်သလားမှားသလားမှန်တယ်ဒီဘူဘေးဒီမှန်သလားမှားသလားမှန်တယ်ဘူဘေးယုံကြည်ခြင်းတင့်ဘူဘေးယုံကြည်ခြင်းအတန်းယုံရင်ငရဲသေးသွားအပြည့်ပြောလားဟုတ်လားမဟုတ်လားဟုတ်ပါတယ်ဘုရားပြောတဲ့ဘူဘေးဆိုတာကတုံးအာနတ်မကူပွေတဲ့ဘူဘီပြောတာအခုကျန်းစာဖတ်ပြီးတော့မှတရားဟောတဲ့လူကပဲဘူဘီမှလည်းမတည်ပဲနေကျန်းတရားဟောတယ်အဲ့တော့အခုဒီပရတိတူဥယင်ကကဘာပေါ်မှာရှိပြီတူဥယင်ကဘုရားကသူအာဒံကိုပေးတာသူအာဒံကိုပေးပြီးတော့ဘုရားမှားထားတယ်ဣတိဟုဘုရားကလူကိုဖန်ဆင်းပြီးတော့ဘယ်မှာထားထားတယ်ဣတိဟု
ရမထားလေးဘယ်ဒီတီတူဦးရင်ထဲမှာဒီလိုဆင်းရဲပြန်မိမယ်ဖရားပြန်မှရှိတယ်အေးဖရားပြန်မှရှိတယ်ဘယ်ဒီတီတူဦးရင်ထဲမှာလို့ရှိတယ်ဒီလိုဆိုရင်အင်္ဂလိပ်လိုမှတ်လို့တယ်ကျွန်တော်ကအင်္ဂလိပ်လိုဖတ်ပြီးတော့ God put Adam in the presence of God ဟာကျွန်တော်လေးပုံအင်္ဂလိပ်လိုအဲ့လိုတော့ဖတ်မိဟိအာဒံကိုဖန်ဆင်းပြီးပြီးချင်းဘုရားကသူ့ရှိမှာမှာပဲထားပြီးတော့စကားပြောတယ်။ညနေချင်းဆိုင်စကားပြောတာပြီးရင်ဘုရားကနေ့တိုင်းညနေတိုင်းအဲ့ဒီဥယျာဉ်ထဲမှာလမ်းလျှောက်ဘုရားနေ့တိုင်းညနေဥယျာဉ်ထဲမှာလမ်းလျှောက်ပြီးတော့အာဒံနဲ့နေ့တိုင်းလာစကားပြောတယ်။ဒါထားတယ်။ပြီးမှကဘာဦးချန်46ရောက်ပါကာအီနာဒီဖယားခင်အထံတော်မှာခွာခွာတော်မူဤကဘာဦးချန်4ရောက်ပါကဘာဦးချန်4ရောက်တော့ကာအီနာဒီဖယားခင်အထံတော်မှာခွာခွာတော်မူဤအဲ့ဒီတုန်းကမိမယူတဲ့လွယ်က50 50 60ကမိမတဲ့အဲ့ဒီခေတုံးကအဲ့ဒီအရွယ်ရောက်မှယောက်ျားတယောက်မိမအဲ့တော့အဲ့ဒီချိန်တုန်းကကာအီနာကသူ့ညီကိုတတ်တော့သူကကြောက်ဘာလို့လဲဆိုသူညကလည်းမြေပကံပေါ်နေတယ်။အော်တန်ချားတယ်နော်။ကျွန်တော်ကိုကိုကြီးတပ်ပါတယ်ကျွန်တော်ကိုကိုကြီးတပ်ပါတယ်ဆိုတော့ဘုရားကိုပေါ်ခေါ်နေတယ်။ဘုရားအတော်တို့။ညီညီပေါ်နေ။ညီခေါ်တဲ့တန်ပေါ်တဲ့တန်ငါကြားရတယ်အဲ့ဒီအတန်ကိုကာအီနာလည်းကြာညအိတ်တဲ့ခါကျရင်အဲ့ဒီအတန်ကြာအဲ့ဒါနဲ့ဒီမှာမလေးရတော့ဖယားခင်ထန်တော်မှခပ်ခွာတော်မူဒီလိုဆိုရင်အဲ့ဒီနေရာမှာဖယားရှိတာရှိတယ်ရှိတယ်ဒါတော့မှအာဒံပြချူလုံးပြီးပြီကာအီနာလည်းသူ့ညီကိုတတ်ပြီးပြီအပြစ်ရှိလျက်ပင်အပြစ်ဒါနာမှာဖယားရှိတယ်လူဟာအပြစ်ကျူးလွန်လျက်ပင်ဘုရားအပြစ်ကျူးလွန်လျက်ပင်ဖျားကင်ထွက်သွားမှာလားဖျားကင်ထွက်သွားမှာလူကပဲဖျားထံကထွက်သွားတယ်လူကပဲဖျားထံကထွက်သွားတယ်အေးတင်းအပြစ်ကျူးလွန်ရင်ဖျားတင်းစီကထွက်သွားလားလားမထွက်သွားဘူးတင်းကပဲဖျားစီကထွက်သွားတာဒါကျန်းစာထဲမှာရှိတယ်ကျမ်းစာထဲမှာအကုန်လုံးရှိတယ်အဲ့တော့အဲ့ဒီပရတိတုကူရင်ဒီအာဒံအပိကျူလွန်ကြီးတဲ့နောက်တိကဘာကိုနဆုပြန်တင်းသွားတယ်လူသွားပြီလူသွားတဲ့အခါကျမှအာဒံပိုင်နဲ့ပရတိတုကူမရှိတော့အရေးကြီးတယ်ဥယျင်လို့ပြောရင် selected ဒီတဲမှာပောက်တဲ့ပန်းပင်ဥဥရဲ့ပင်အတီးတီးတဲ့ပင်အလုံးဟာယူရထားတယ် choice အင်္ဂလိပ်လို choice အကောင်းဆုံးအကောင်းဆုံးကိုယူချင်တာကောင်းဆုံးအတီးအရသာအရှိဆုံးအတီးတွေကိုရွေးချယ်ပြီးတော့မှစိုက်ထားတာဘာခေါ်လဲဦးရင်ဦးရင်ဆိုတဲ့စကလုံးတစ်လုံးထဲရဲ့အဓိပ္ပာယ်နော်ဒီလိုဆိုရင်မကြိုက်တဲ့အပြင်ရှိလားမရှိဘူးမကောင်းတဲ့အပြင်ရှိလားမရှိဘူး
အရွက်အတီးအပွင့်အခောက်အမြင့်အဆက်ရှိတဲ့ပင်ရှိလားမရှိဘူးမရှိဘူးဥယင်လို့ပြောရင်အဲ့တော့အဲ့ဒီအရင်ဥယင်ထဲမှာရှိရှိတဲ့အပင်အားလုံးရဲ့တီးဟာစားလို့ကောင်းနေပင်ကြီးပဲအရာတာရှိတဲ့ပင်ကြီးပဲလူနဲ့တဲ့တဲ့ပင်ကြည့်ပဲလူအတွက်အဟာရတတ်ရှိရဲ့အင်းကြည့်ပဲလူအတွက်စားလို့ကောင်းတဲ့နတ်ရတာရှိတဲ့အင်းကြီးကြည့်ပဲဘုရားကအာဒံကိုပြောပြဒီအိုးအရင်ကူညီတယ်မရှိတဲ့အင်းအတီအားလုံးဟာစားလို့ကောင်းတာရှိဒါပေမဲ့ဒါပေမဲ့ပြောရင်ဒါပေမဲ့ပြောရင်ဆရာပြောတဲ့စကားနဲ့နောက်ကစကားပဲလို့ဖြစ်သွားတယ်ဆန်ချင်မဲ့ကြောင်းပြန်ဒါပေမဲ့ဆိုတဲ့စကားလုံးထည့်ရင်ဆရာစကားနဲ့နောက်စကားစံချင်ပဲကြောင်းပြန်ရှိကစကားပြောပြီးအေဒီကူရင်ထဲမှာရှိရှိတည်းများအပင်အားလုံးအားလုံးဆိုရင်ပဲပင်ချန်လို့တပင်းမှမချောင်းအားလုံးဟာစားကောင်းတဲ့ပင်ကြီးပဲစားလို့ရတဲ့ပင်ကြီးပဲစားစီခြင်းတဲ့ပင်ကြီးပဲနင်တို့စားစီခြင်းတဲ့ပင်ကြီးပဲနင်တို့တွေ့စားလို့ကောင်းတဲ့ပင်ကြီးပဲဖြစ်တယ်ဒါပေမဲ့ဒါပေမဲ့ဆွဲစကလုံးထဲလိုက်ရင်ဘာနော်ဖျားထည့်ထားတဲ့ဒီအုံနောက်ထဲကပညာဖျားစကလာတဲ့ပညာအာဒံကိုပေးထားတာဤဝါကိုပေးထားတာအာဒံနဲ့ဧဝမင်းတို့မတည်စီချင်လို့ငါပြောဟိုအပင်ရဲ့ဒီတော့သွားမစားဘူးစားတဲ့နေ့မှာဧကံအမတိလေးဒီလိုဆိုရင်အဲ့ဒီအတီးကိုသာအာဒံဧဝတို့မစားရင်မတည်နိုင်ဘူးအဲ့ဒီအတီးကိုမစားရင်လူဟာမတည်နိုင်ဘူးဘုရားအတိုင်းဘုရားမတည်နိုင်ဘူးမဖျားနိုင်ဘူးမမောနိုင်ဘူးအဲ့ဒီအတီးကိုမစားရင်လူဟာဖျားအတိုင်းဘုရားမတည်နိုင်ဘူးမဖျားနိုင်ဖျားအတိုင်းပဲဖျားအတိုင်းပဲဖြစ်စီခြင်းလို့အတိဘုရားကဆောင်းစားတဲ့နေ့မှာဧကမတည်တယ်အဲ့တော့အတိဘယ်ကတည်ခြင်းဒီအစာမှခြင်းဖြင့်တည်လိမ့်တည်ခြင်းဒီတတိပီဒီပါဣရိကုယမဣရိကုယမအတ္တပင်ရှိတယ်အတ္တပင်ရှိတယ်အဲ့ဒီအတ္တပင်ဆိုတာတပင်တီတီပဲရှိတယ်တပင်ထဲပဲရှိတယ်အတ္တပင်ဆိုတာတပင်ရှိတယ်တပင်ထဲပဲရှိတယ်အဲ့ဒီတပင်ထဲကဣတိကုယီဤအလေမဣတိကုယီဤအလေမဣတိကုယီဤအလေမဣတိကုယီရဲ့အတပင်ကငွေပင်မိနေကလေးပြီးရင်ပပ္ပလေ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 ကဆက်ချောက်တဲ့
အရှိကနေအနောက်ကိုသွားခြင်းအလဲမှာရှိတဲ့ပြည်ရင်ကူးရင်ကိုဖြတ်ပြီးမှသွားတယ်အနောက်ကနေအရှိကိုသွားခြင်းအလဲကမရှိတဲ့ကူးရင်ကိုဖြတ်ပြီးမှသွားမြောက်ဘက်ကနေတောင်ဘက်ကိုသွားခြင်းအလဲမှာရှိတဲ့ပြည်ရင်အသက်ပင်ကိုဖြတ်ပြီးမှသွားတောင်ဘက်ကနေမြောက်ဘက်ကိုသွားခြင်းအလဲကောင်မရှိတဲ့အသက်ပင်ကိုဖြတ်သွားအရောပဲသွားသွားအဲ့ဒီအသက်ပင်ကိုခလုတ်တိုက်နေပါပဲဘုရားအသက်ပင်ကိုထားတဲ့နေရာကိုအဲ့ဒီလူကဘယ်သွားသွားသူကအသက်ပင်ကိုခလုတ်တိုက်နေပါအသက်ပင်ကတခြားအပင်နဲ့မျိုးကိုထားတဲ့နေရာလည်းမတူဘူးအလေဆိုတာအင်္ဂလိပ်လို center ဘိုဟိုဆိုတာအလေအတိကအရေးကြီးဆုံးအလေဆိုတာအတိကအရေးကြီးဆုံးဝိညာဉ်ညာဖြစ်တယ်တပင်းထဲပဲတစ္ဆရာတစ္ဆရာတစ္ဆရာတစ္ဆူဒီတော်ဆင်မတော်ဖျားတစ္ဆူဒီတော်ဖန်ဆင်းရှင်ဖျားတစ္ဆရာတစ္ဆရာအစ်တစ္ဆရာအစစ်ဟာတခုပဲရှိတယ်အတူဟာထောင်ပေါင်းများစွာရှိတယ်ရောင်ချချာတွေကတော့အမြင်မတွေ့နိုင်ချာချာလေတွေကတော့မြင်မတွေ့နိုင်အစစ်ဟာတခုပဲရှိတယ်အတူဟာထောင်ပေါင်းများစွာရှိတယ်ချာချာလေတွေကတော့မြင်မတွေ့နိုင်အဲ့ဒါပမာစကားမှရှိ။အဲ့ဒီစကားကြီးဟာတမတရားပဲ။ဟောပြတမတရားကိုဟောပြ။ငါကြည့်အခုအမေရိကန်ပြည်တော့လေမော်ဒီဆမ်ကတိဘက်တိဒီအတိုင်းအနေတင်ထားတဲ့လိမ္မော်ဒီကဟိုးပဲမျက်စိဆုံးတိအဲ့ဒီတမ်းမောင်အလုံးလိမ္မော်ဒီဒီတကမှာစီလိမ္မော်ဒီစာကြီးထားတယ်နာမည်တခုဒီကလိမ္မော်ဒီလိမ္မော်ဒီပဲဒါပေမဲ့နာမည်တခုဒီကလိမ္မော်ဒီရဲ့နာမည်တခု300ကျော်လိမ္မော်ဒီအမျိုးအစား300ကျော်ညီစာစာပင်ရဘုမာပဲစာပင်ရတယ်ကြိုက်နေဘုရားကြိုက်နေရအဲ့တော့အမျိုးလေမွန်တီမျိုးတော့တူတယ်နော်နာမည်မတူဘူးအလုံးမတူဘူးစာကြည့်အရသာပန်ဒီလို့ပြောရင်အာဒီဘက်ထက်ကတော့ဟိုဘက်ထက်အထိ200ကျော်တယ်ပန်ဒီအမျိုးစား200ကျော်တယ်ဖြစ်တယ်အကြောင်းမတူဘူးအရာတာမတူဘူးအနတ်မတူဘူးတမင်အားလုံးကပန္တိဘုရားကအရင်ဥယျာဉ်ထဲမှာလိမ္မော်ပင်ဆိုပြီးတော့ဆက်ထားရင်အားလုံး300လိမ္မော်ပင်ပဲဒါပေမဲ့အဲ့ဒီပင်ရဲ့ဒီဥစ္စာကြီးအရာတာဒီတပင်စာကြီးအရာတာဒီဒီတပင်စာကြီးအရာတာရက်ကင်းဆက်ထားတဲ့အင်ဂူနမပန်ဒီပင်လို့ပြောရင်ညာကျော်ရှိတပင်နဲ့တပင်မှာဖြစ်တယ်ဘုရားကဒုအတွက်ဖန်ဆင်းပေးကအရာပါမျိုးစုံသူကအင်္ဂလိပ်လို For men to enjoy
English လို့စကားလုံးကြည့် for men to enjoy for men to enjoy လူတွေလူတွေပျော်ပါစေလူတွေလူတွေပျော်ပါစေအဲ့ဒါကိုစားရပြီးတော့ဒါတဲ့ပျော်တော့ပါစေအဲ့ဒီပန်းဒီစားလိုက်ပျော်တော့ဒီမဒီစားလိုက်လည်းပျော်ရွှင်သွားတယ်แท้กันนี่แท้กันนี่แท้กันนี่วิญญาณแท้กันนี่สิทธิ์แท้สิทธิ์แท้นี่ขันธ์แท้โตคาบาแท้เปาะสวนตัวอ๋อลั่นสั่นตัวอ๋อลั่นสั่นตัวอ๋อซ้าไล่ตันเนี่ยเปาะตัวอ๋อพยัญชนะไอ้ดิอเปญนี่ไอ้ดีเดิมอ่ะไอ้ดิอยาตาเนี่ยอยาตาเนี่ยตัดเนี่ยแท้มาแล้วก็จังหนูเนี่ยอูสีจอกสายหรอสาจิบล่ะสาจิบูล่ะสาจิบูล่ะสาจิบูได้ดูส่วนนี้แต่ยอมแพ้เปียวนี่แหละเอาล่ะเอาล่ะเอาล่ะเอ้ยสีจอกสาไล่ตาเนี่ยตัวอะแท้ก็เปียวนี่ล่ะเอาล่ะอ่าแท้ๆนี่กูเปียวนี่เปียวลงเสียหลูดีล่ะเปียวลงผู้หลูดีล่ะเปียวเสียเนี่ยอ้อตัวผู้หลูดีล่ะมันหลูတော့กูไอ้တော့พญาก็ตุผันซินท่าได้อเปญอยู่อติอคาอะมีอาลงเทมาพญาก็ไอ้ตะโกแท้ท่าได้ตะโกแท้ท่าได้ดับแท้ท่าได้ซ้าไล่ปีลั่นตัวได้ซ้าไล่ปีชวนตัวได้ซ้าไล่ปีปโยตัวได้ฮอกิล่ะเออแล้วอังกฤษหลูจ้ะတော့ तू ว่าบ้าจองพยาก็ดีโหลอติမျိုးမျိုးผ่านซินไปตะเลยสออังกฤษหลูอ่ะ to enjoy ปโยชวนบ่ลั่นซำบ่ลั่นซำบ่စားစီခြင်းတို့ခံစင်ပေးထားခြင်းဖြစ်တယ်အဲ့တော့အဲ့ဒီအတီးတွေစားလို့ကောင်းလားကောင်းပါရဲ့အဲ့ဒီအတီးတွေစားလို့ကောင်းလားကောင်းပါရဲ့အဲ့ဒီအတီးတွေစားလို့ကောင်းလားကောင်းပါရဲ့ပျော်လားပျော်ပါရဲ့ရှင်လားရှင်ပါရဲ့ဒီမာတင်ရက်သွားရင်စားလို့ကောင်းနေสุบรอดีมาเนยัดตวายินเวคุยนัวเนี่ยบ้ามถูเหรอไอ้นี่มีนี่นัวดิเวดิยะนี่ภาษาเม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 สุบรอดคาเนกบาหน่ำเมဒီမျက်နှာပပလေးအပုံရှာစားပြီးတော့ပျော်တယ်ပျော်တယ်စားတာပျော်တယ်စားတာပျော်တယ်ပဲဒါပေမဲ့ပျော်ပြီးတော့နောက်တနည်းတော့တည်သွားဟုတ်လားဒါပေမဲ့တရိစ္ဆာန်ကျတော့ तू ကမဟာတရိစ္ဆာန်မဟာဘာလို့ဆိုတော့ငြိမ်းမချကြရတယ်မှာနိတမောတမောတမောများစွာကြာ။ဟော။ဘုရားနဲ့ဖန်ဆင်းခြင်းကြားထဲမှာဘယ်လောက်กว่าလဲ။ဒီနိတမောတမောတမောမရင်အတွက်မရင်မတွက်နိုင်အောင်ကြာ။ဒီကဲဒီဖန်ဆင်းခြင်းအတွက်ရှိပါ။ဘာမှမဖန်ဆင်းခင်ကဖျားရှိတယ်တဆူဒီတော့စမှာတော့ဖျားရှိဘာမှမရှိခင်က
setjaw la misi ginga ni misi ginga la misi ginga jeri misi ginga kaba michi misi ginga tipi misi ginga kresa ni misi ginga ya hiyasi hiyasu la tesu lido atesi no simanga pia eli pia ha taura shini le pia taura shini le pia taura dini le pia taura shini do pia eli tesu lido pia ha kamiro daro winyendo suriro tuwa tongba apie tuwa tishi sakre ga eri tesu lido pia ha kamiro daro winyendo ji tongba ni ne tishi wajang ni suni pia ga Nyomi yang si dia pia. Pia ha? Nyomi yang si dia pia. Nyomi ni surat. Jodim ni ni. Jodim ni ni. Mabcet di lah. Ayahu pit ni de atan jodim ni ni. Mabcet di lah. Ya pit lah mi surat jodim ni ni. Eri jodim ni ne pia ga lame ni ya bong ni aswa, tong bong ni aswa, ni tam bong ni aswa, ni tam bong ni aswa ku aku kushima pin ni de dai ni ne ma pit di da u pin ni de dai jo ni ne pia pit jo mi ne jo di de Jodin piensene, jodin simange iswere, jodin taupane, jodin kweka. Alo pia. Bama wakan singi kriya. Edan duk tadi. Ke. Eri pia ka simange iswere. Jodin sima gen suere. Suere kama kamiro, daro, muyendo. Di tongba ka taimbin piro ma suera. Kamiro, daro, muyendo. Di tongba ha tepo du piro ma sima gen suera. Ero, kamiro, bacho. Di lo tongba kwen ni dele suni. Tamong ni aswa lo lo si ane si ne lo wa me lo ka le nya ji si ne lo wa me lo le matu de dwe chao ta wong kwe la le kamiro lo wa me lo tata taro lo wa me lo tata tan shino mungin do lo wa me lo tata lo di kwe la ta wong kwe la Jamin join ingli lu ma lu le. Pa chung yi ro ga simang yin yi sui le. Pa chung yi ro ga simang yin yi sui le. Ingli lu blend. B-L-E-N-N-E-D. Blend. B ne ma. Ta ro ga pei. P-E-I-D. Pei. A po ka pi de. A gong te po de. Taro ga? Apoka pide, akaunte pore, taro e lo. P-E-I-D, paid past tense. That's no win dodger of present tense. Be prepares. Prepares. Piaye, apa piaye simagigu, ludamia, Ludamia ga lekhan la au yong da au yong da au kwen piya me ton ting me dwi song me lan piya me eda winyin do ga lu ye te gu win bi lo ma lu ye te ga o lu ye apo ga o edi tan shino winyin do a min do bien sen bi me Pien sene, ni dai, chi dai, la dai,
နိုင်တိုင်းအချိန်တိုင်းအရာရာတိုင်းနေ့တိုင်းနေ့တိုင်းအဲ့ဒီဝိညာဉ်တော်ကပြည့်စုံပြီပြည့်စုံငါးနှစ်ဆယ်နှစ်နေ့900နေ့9000နေ့9000နေ့တန်နေ့တမောညစွာတိအဲ့ဒီဝိညာဉ်တော်ဟာအဖပြားရွေကျက်လူတော်ကိုတရှိနှောင်းဝိညာဉ်တော်အနေပြီးတော့လူတွေယုံတတ်အောင်လက်ခံတတ်အောင်ယုံကြည်အောင်လက်ခံအောင်ဝိညာဉ်တော်ကပြင်ပြပြောပြဝိညာဉ်တော်လူထဲအနေရောလူရဲ့ပေါ်အောင်အဲ့ဒါဝိညာဉ်တော်တို့နဲ့လို့အဲ့တော့အဲ့ဒီအလုတ်ဒီအများကြီးအများကြီးရှိတဲ့အတွက်ကြောင့်အဲ့ဒီတဆူဒီတော့ဘုရားဟာတုံးကူခွဲပြီလားတုံးကူခွဲပြီတော့တုံးပါအနေနဲ့ယက်တီပြီတော့နိဒါမောင်းများဆိုအတီလို့လို့တော့ခမီးတော့လောကခမီးတော့လောကတတတာတော့ကတာတော့လောကတတဝိညာဉ်တော့ကဝိညာဉ်တော့လောကတတအဲ့ဒီကိုခဲချတာအဲ့ဒါခွဲခြားထားတာကိုနားလေမှရှုံးတယ်အဲ့ဒီခွဲခြားတာကိုနားမလည်ခရိယာတွေကလုံးချလေလုံးချလေချာချာလေချာချာလေချာစီနေတော့တယ်အဲ့တော့အရေးကြီးတာစီမံကိန်းတရားကအခုဆွဲထားတဲ့အစကရေပြာစီမံကိန်းတစ်ခုဆွဲထားတယ်အဲ့ဒီပြားဆွဲတဲ့စီမံကိန်းကဘုရားပန်းစင်ခံရပန်းစင်ခံရတဲ့ပန်းစင်မယ်ဒီနေ့ကျရင်ပြားကပန်းစင်တော့ဆက်ကြောက်လာပန်းစင်မယ်ကဘာပေါင်းတမောတမောတမောထောင်ပေါင်းများစွာပန်းစင်မယ်တပင်ယူဖန်ဆင်းမယ်တတဝါယူဖန်ဆင်းမယ်ကောင်းဤတမန်ဖန်ဆင်းမယ်လူကိုဖန်ဆင်းမယ်အားလုံးဖန်ဆင်းတဲ့ခါမှာအသက်ရှင်သောအရာ၅မျိုးရှိအသက်ရှင်သောအရာ၅မျိုးရှိစัจ java လာကဘာမီအောက်မှာရှိတဲ့တတတူဓာငွေဓာအဲ့ဒါဒီကအရာများအသက်ရှိဒီအပင်များအသက်ရှိတတ္တဝါများအသက်ရှိကောင်းကင်တမန်နတ်များအသက်ရှိအမြင့်ဆုံးကတော့လူအဲ့ဒါအမြင့်ဆုံးအဲ့တော့အဲ့ဒီဘုရားကဖန်ဆင်းမယ်အဲ့တော့အဲ့ဒီဖန်ဆင်းတဲ့ခံအရာများကိုဘုရားကထာဝရတည်အောင်ထာဝရရှင်အောင်ဖန်ဆင်းမယ်ဖန်ဆင်းခံရတဲ့အရာတွေအားလုံးအပင်တွေအားလုံးတရစ္ဆာန်အားလုံးကိုဘုရားဘယ်လိုဖန်ဆင်းမလဲထာဝရရှင်အောင်ထာဝရတည်အောင်ဖန်ဆင်းမယ်အရာပြာစဉ်းစားထားတယ်ဒီလိုဆိုရင်ဖန်ဆင်းထားတဲ့အရာတွေကိုဘုရားထာဝရရှင်ဖန်ဆင်းထားယူကံလူလက်ခွင့်ပေးမြင်ဘုရားစီကညာပညာကိုအဲ့ဒီစံထဲမှာလည်းထည့်ပေးမြင်ပရိစ္ဆာလေးကိုဉာဏ်ပညာရှိအောင်စဉ်းစားတတ်အောင်ချစ်တတ်အောင်ချစ်တတ်အောင်ချစ်တတ်အောင်ကြိုက်တတ်အောင်ကြိုက်တတ်အောင်စားတတ်အောင်ဒရိစံကိုဖန်ဆင်းနေကောင်းကင်တမန်ဝဲတူဖန်ဆင်းနေလူကိုလည်းဖန်ဆင်းနေပြီးကိုအုံနောက်ပေးထားတဲ့အုံနောက်တိုင်းစဉ်းစားရွေးချက်ဆုံးဖြတ်ပြီးတော့ပြားနဲ့သဘောတူဘုရားနဲ့တဘောတူအသက်ရှင်ခွင့်ပေးလူလောက်ခွင့်ပေးအဲ့တော့ဘုရားနဲ့တဘောတူရင်ရတဘ
บอนี่มาดูชินลูกยินชินเลยยากตบอไปไอ้ดอกอากาวอาลูเรซาอาลูกาวิตมาอาลูลูตาอาลูลูละคุณสีลูลูละละยุ่ยเฉยคุณสีลูลูละละพยานเนี่ยตบอดูคุณสีเลยลูลูละละพยานหูยิ้มเป๋คุณสีเลยพยานหูพยานลูตีมันมาพิชินเลยยาเลยพยานกูกูอยากพามาหกุลเลยยิ้มชินเลยยาเลยพยานกูอยากชิดดูมาหกุลเลยยิ้มลุยยาเลยพยานก็ดูยันปีทาเลยดูละชินปีทาเลยดูลุลละยิ้มเป๋คุณเลยปีทาเลยกิโลสุยินตนิจายินพยาพันสินาเดกองอินตมันวีพยาวตะโชปงกามินสุราพยาตีลาตีลาตีเดมาพันสินกิงกระยาตีบีดีกองอินตมันวีมาพันสินกิงกระยาพยากันนามีเนี่ยตีเดียวสิเดียวสิกุนามีเนี่ยตีเดนี่ตามองเปล่าจาบีเป็นเยี่ยจาบีเป็นในมาพยาวปาเซนซามีปาปงกันเลยสุราพยาจูตีละจูมีละจูตีละพยาจูตีละเก๋ดีมาดีเนียยอกมาไอ้ยองอยู่เนี่ยเนาะเอาล่ะตะเกรอที่มาไอ้ยองชื่ออ่ะที่มาก็ที่มาอาตันโอพันเซนน่ะที่มาลูโกพันเซนน่ะที่มาไอ้ดิอาตันโอพันเซนเนี่ยเฉยมาแล้วเป็นลูโกพยาสิกันยันปิยะแท้ท่าดิพญาเยพุ่งแท้ท่าพญาเยตะโกแท้ท่าพญาเยท่องมาชิงก้องเนี่ยชิงแท้ท่าอยู่แท้มาพญาท่านศีปีปีจิตดีกบาพอยอกยอกชิงปฐมเยมาเป็นอาตันดีลูบอยู่ดิคลีเลมอบูအုံနောက်ကြံပြီးစဉ်းစားတတ်တဲ့ကလေးဖြစ်လူကိုဖျားမဖန်စင်းလူကိုကြက်ပြီးအောင်စဉ်းစားတတ်အောင်ဖန်စင်းထားလိုက်ကဘာပေါ်မှာရောက်ရောက်ချင်းလူဟာစဉ်းစားတတ်တယ်အရွယ်ရောက်ပြီတာဒီနေ့ပဲလူဖြစ်လာတယ်နောက်ရက်ဒီချိန်မိမလူကိုစစ်တယ်မိမကိုလည်းပဲဖျားဖန်ဆင်းတဲ့ခါမှာဖန်ဆင်းခရအဲ့မိမဟာမိန်းကလေးမဟုတ်အရွယ်ရောက်ပြီလားအရွယ်ရောက်ပြီလားအဲ့မိမအဲ့ဒီမိမကဘာပေါ်ရောက်ရောက်ချင်းရောက်တဲ့ရက်မှာပဲယောက်ျားရလို့ဆိုရင်အဲ့ဒီမိမသူစူတောင်းလို့ယောက်ျားရတာလားသူယုံကြည်ခြင်းကြောင့်ယောက်ျားရတာလားသူအဖန်တော်လို့ယောက်ျားရတာလားမဟုတ်ဘူးသူဂျပန်တော်လို့ယောက်ျားရတာမဟုတ်အာတန်ကိုလည်းဖျားဖန်ဆင်းပြီးပြီးချင်းအာတန်ပဲဘာလို့အပ်တယ်อาตันตั่วปาอะลุอัสโซเนอาตันตั่วปากองซงเนสุดาพยาติลาติเยสิซาตะลาติลาติเยสิซาตะลาติลาลูอาตันกะพยาโกอัจฉญันเปียซาลูลาลูจนอกกูไม่มาเดียวเปียบาลูสุตองซาลูลาลูมะลูกู
သူအာတန်ကဖျားကိုဟာငါ့ကိုမိမတယောက်ပေးဖို့ယုံစရာလို့လားမလိုဘူးမလိုဘာကြောင့်လဲဆိုပြည့်စုံတော့ဖျားဒီပြည့်စုံတဲ့ဉာဏ်စီကိုဉာဏ်စီတယ်ဆိုပြည့်စုံတော့ဖျားဒီပြည့်စုံတဲ့ဉာဏ်စီကိုဉာဏ်စီတယ်ပြည့်စုံတဲ့ဖျားဒီပြည့်စုံတဲ့ဉာဏ်စီကိုဉာဏ်စီတယ်ပြည့်စုံတော့ဖျားဒီပြည့်စုံတဲ့ဉာဏ်စီကိုဉာဏ်စီတယ်ဆုံးလင်းနဲ့ဖျားသည်ဆုံးလင်းနဲ့ချမ်းစီကိုချမ်းစီတယ်ဆုံးလင်းနဲ့ဖျားဟာလုတ်တဲ့လုတ်ဟာဆုံးလင်းခြင်းရှိတယ်ဆုံးလင်းနဲ့ဖျားလုတ်တဲ့လုတ်ဟာဆုံးလင်းခြင်းရှိတယ်လူကဖျားကိုအချမ်းပေးဆံလို့ရတ်ကင်ရပြညာလူအတွက်ဘာလူအပ်တယ်ဆိုတာဖျားကလူကိုမစင်စားခင်ခရက်ကဖျားဂျိုတင်စင်စားပြီးပြီဂျိုတင်မျောမြင်ရန်ရှိတဲ့ဖျားကလူအတွက်ဂျိုတင်စင်စားပြီးပြီအာမင်ဘယ်တော့ခရက်ကလဲကဘာကူမပန်းစီမီကရေကဘယ်ကရေအဖျားချုပ်တင်စီမံကိဆွဲပြီးပြီလေဟုတ်ပြီကဘာကူမပန်းစီခင်ကရေဖျားဖန်စင်းခံရတွေ့ဖျားစင်စားပြီးတော့ဖျားကဲဖျားကစီမံကိမခုဆွဲတယ်လက်ဆောင်နှစ်ထုပ်ပြင်ဆင်ထားတယ်။ကဘာဦးမဖန်ဆင်းခင်ရက်လက်ဆောင်နှစ်ထုပ်ရှိတယ်။အဲ့ဒီလက်ဆောင်ထုပ်နှစ်ထုပ်နဲ့စီမံကိန်းတစ်ခုကိုအရင်ဆုံးအရင်ဆုံးတည်ဖို့လုပ်တယ်။အဲ့တော့ဖျားခင်ကဖန်ဆင်းခံရကိုဖန်ဆင်းရှင်ထောက်ရဖျားအတိုင်းထာဝရရှင်အောင်ထာဝရတီအောင်ဖန်ဆင်းထားတယ်ဖန်ဆင်းခါအရာများကိုဖန်ဆင်းရှင်ထာဝရဖျားအတိုင်ထာဝရရှင်အောင်ထာဝရတီအောင်ဖန်ဆင်းမယ်ကဲအတိတ်ငါမျိုးရှိအတိတ်ငါမျိုးရှိအရာဝတ္ထုဓာတ်တူရဲ့အတက်အရာဝတ္ထုဓာတ်တူရဲ့အတက်အပင်ရဲ့အတက်အပင်ရဲ့အတက်တတ္တဝါရဲ့အတက်တတ္တဝါရဲ့အတက်ကောင်းကင်တမန်များရဲ့အတက်ကောင်းကင်တမန်များရဲ့အတက်လူဤအတက်လူဤအတက်အဲ့ဒီအတိတ်ငါမျိုးစလို့ကိုပြသာဝရတီအောင်သာဝရရှင်အောင်ဖန်ဆင်းတာရဲ့သာဝရတီအောင်ဖန်ဆင်းတာရဲ့အေးအကြီးကြီးတယ်နော်ပြီးရင်အဲ့ဒီပြဖန်ဆင်းပြနှမျိုးဖန်ဆင်းတယ်အာယူပါနဲ့ယူပါအရာမမြင်ရတဲ့ဝိညာဉ်အရာနဲ့မြင်နိုင်တော့ထိနိုင်တော့ယုံထုအရာကိုမြင်နိုင်တော့ထိနိုင်တော့ယုံထုအရာကိုဖျားဖန်ဆင်းတယ်ဖျားဖန်ဆင်းတယ်အဲ့တော့ဖျားပေးတဲ့လက်ဆောင်ထုတ်ထဲမှာလဲနှမျိုးပါတယ်နှမျိုးစလုံးကိုဖျားကလက်ဆောင်ထုတ်ထုတ်တဲ့ထည့်ပြီးတော့ပေးလိုက်။ဖန်ဆင်းခံရအတွက်လက်ဆောင်ထုတ်ပေးလိုက်။လက်ဆောင်ထုတ်ပေးလိုက်။နောက်လက်ဆောင်ထုတ်ထုတ်ရှိ။နောက်လက်ဆောင်ထုတ်ထုတ်ကကောင်းနေမှာမှန်ပူကောင်းတယ်။ဒီကအထူးလက်ဆောင်အထူးလက်ဆောင်အဲ့ဒီ lesson ထုတ်ဖို့ရှိအဲ့ဒီ lesson ထုတ်တယ်မှာရှိတာရှိတာဟုတ်
Tuku. Tuku. Pinya. Pinya. Aswan. Aswan. Ati. Ati. Parmi. Parmi. Ayi chin. Ayi chin. Yo, yinta chin. Yinta chin. Chi chin. Chi chin. Yo, shun chin. Yo, shun chin. Tan Xin Jin, Wan Miao Qin, Eri Ayi Qin Di Ga, Tan Xin Xin Yi Ayi Qin Di Ga, Tan Xin Xin Yi Ayi Qin Di Ga, Tan Xin Xin Yi Ayi Qin Di Ga, Ku Ma Kan Ya.杰西麦卡亚，杰西麦卡亚，麦高奈，麦高奈，麦卡奈，麦卡奈，麦约奈，麦约奈，麦豪奈，麦豪奈，麦水奈，水奈。给，还记得呢？潘新新嘛，系列七千，单新金，票买金，高面金啊。别多一千秒嘞！咦，给艾丽皮亚马西耶，一千。亚马西的嘴话强大劲，谁强大劲？赢得劲，气劲，谁拿西劲？谁写劲？高压劲？哎呀，阿罗布勒桑的头，得得头他，低等的桑头。哎，你低等的上头住了，可得别挨打了，也许可得。别挨打了，也许可得。低等的上头住了，别挨打了，也许可得。别挨打了，也许可得。打了也许可得，低的上头别的。哎，那上头个低等。A two, a two, a two. Any titan lesson told him, Payama, see them, see them, see them, come here, ya alone. A lesson told you that you should greet him. Tet Hare, Lube, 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 who yassy, and a Lube, who yassy, and a Lube, who beach, and a Lube.Pechene lubeku yasichene lubeku yasichene ayaku piyat kenga yeshu krete ma terane Alon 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 yeshu krete terane Ludi ette nenya nitya ngase ette shimala ninya ette shimala ninna tau ette shimala Dikwa mi jiwa ma Mwere chingani teire ti su taone loji lo ate ya su taone ya su taome ya su taome ya su taome ya wo haya ga tema taongke ga msinsa ke ga nyomi ya shire pya jodi bida Hola! Then tema chote jima chote ga tema mwe ke ga ten luma chikin kara pya ga jo mien jo di bida Paula Ten tane chayin ba su tao me sura pya jo di la Ten tane chayin ba ni ba ye ma su tao me sura le pya jo di bida chere to chong Eti lu lu ye lu acet di sudang jatu ye apsi alu tendi kebabongan ni natong tesi me ni niya tesi me soi eti ni natong ni niya ma lu acet ya alu apsi alu Yesu Krist dayau tema be teta ni. Di piadikinga eti atu le sanggu
အထူးလက်ဆောင်ဆိုတာယေရှုခရစ်ယေရှုလက်ဆောင်ယေရှုခရစ်ကိုဖဲ့ပြီးတော့မပေးဘူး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 ဘယ်သူ့ကိုမှဖဲ့မပေးဘူးဘယ်သူ့ကိုမှလည်းဖွဲ့မပေးဘူးဖြဲပြီးတော့လည်းမပေးဘူးမကြည့်ယေရှုခရစ်ဆိုတာဝိညာဉ်စိတ်ခန္ဓာသုံးပိုင်းစလုံးရှိသုံးပိုင်းစလုံးจับပြည့်တယ်အာမင်ပြည့်စုံတယ်သုံးပိုင်းစလုံးจับပြည့်တယ်အဲ့တော့ဖဲမပေးဘူးခွဲမပေးဘူးစိတ်မပေးဘူးယေရှုခရစ်တကိုလုံးကိုအားလုံးကိုတစ်ချိန်ထဲနဲ့တစ်ခါတည်းဖြင့်အကုန်လုံးပေးလိုက်အာမင်ว่าพระทิคินอ่ะพระเปียวได้สกาเปียนานเนาะ I love you I love you ติงกูงาฉิดเดติงกูงาฉิดเดแต่แม้ติงกูงาไม่จัดติงกูงาฉิดเดติงกูงาฉิดเดแต่แม้ติงกูงาไม่จัดเอาล่ะအယောက်တိုင်းကိုချစ်တယ်အယောက်တိုင်းကိုမကြိုက်ဘူးဒီချိန်မှာဖျားကြိုက်စရာတယောက်မှမရှိဘူးဒီခန်းထဲမှာဖျားကြိုက်စရာတယောက်မှမရှိဘူးဒီခန်းထဲမှာဖျားခင်ကြည့်မရငုံတာတယောက်မှလည်းမရှိဘူးဒီခန်းထဲမှာဖျားခင်ကြည့်မရငုံတာတယောက်မှမရှိဘူးအဲ့မဲ့ကြိုက်တာလည်းတယောက်မှမရှိဘူး။ဟုတ်လား။အေး။ပြီးတော့ဘာပဲဖြစ်ဖြစ်ရုပ်ဆိုးပါစေ။ဝါပြဲပါစေ။ပင်ချောက်ကပါစေ။အားလုံးကိုချစ်တယ်။အားလုံးကိုချစ်တယ်။တင်းကိုချစ်လွန်အားကြီးလို့ဖယားတခင်ဤမူအမနာတည်နိုင်တဲ့အသက်ပေးပြီးတော့ချစ်တယ်အာမင်တင့်ကိုချစ်လို့ချစ်လို့အကြည်လို့မိမိကိုယ်ကိုပေးပြီးတော့ချစ်တယ်အာမင်ကဲဖျားကိုချစ်လားချစ်တယ်နေစုတောင်းလို့ချစ်တာလားမဟုတ်ဘူးနေယုံလို့ချစ်တာလားမဟုတ်ဘူးနေကောင်းလို့ချစ်တာလားမဟုတ်ဘူးနေပညာကျင့်လို့ချစ်တာလားမဟုတ်ဘူးဒီဖျားစကားနာထောင်လို့ချစ်တာလားတင်ရုပ်ချော်လို့ချစ်တာလားငါရုပ်ချော်လို့ချစ်တယ်လို့ထင်ပြီးကောင်းကြည့်ဖျားပြောပြီးဘာပဲဖြစ်ဖြစ်ချစ်တယ်တင်ဘာပဲဖြစ်ဖြစ်ချစ်တယ်တင်ကငါအလွန်အလွန်ချစ်တယ်ချစ်လို့အားကြည့်လို့မိမိကိုယ်ကိုပေးပြီးတော့ချစ်တယ်အဲ့ဒါလူတိုင်းဘာလူမျိုးပဲဖြစ်ဖြစ်ဗမာချင်းကချင်းကြရဘယ်လူမျိုးကိုမဆိုဖျားတခင်ကအဲ့ဒီလူချစ်တယ်ဟုတ်လားဟုတ်ပါရဲ့အဲ့တော့ဖျားကဘာမှမဖန်ဆင်းခင်ကကဘာကိုမဖန်ဆင်းခင်ခရေစီမံကိမဲ့တစ်ခုရှိတယ်တူလားမတူဘူးလက်ဆောင်နှစ်ထုပ်ရှိတယ်ဒီလက်ဆောင်ထုပ်နှစ်ထုပ်ထဲမှာရှိတဲ့အရာတူလားမတူဘူးအဲ့တော့ဘုရားကစိတ်တာတွေ့စိတ်တာတွေ့ကဲခတ်တူတူဖြားလိုက်တော့မင်းဖန်ဆင်းခြင်းသွားတော့မင်းအဲ့ဒါမဖန်ဆင်းခင်အရာနည်းနည်းပါးပါးပြည်ပြီးဘူးမဖန်ဆင်းခင်ဆိုတာပ
ဘယ်တော့လဲနှစ်ပေါင်းနှစ်ပေါင်းတန်းတန်းတန်းထောင်ပေါင်းများစွာအချိန်မရှိခင်ကရေတွက်လို့မရခင်ကအချိန်နိုင်ရေတွက်လို့မရခင်ကဖျားရှိပြီဖျားရှိဘာမှမဖန်ဆင်းခင်ကဘာမှမဖန်ဆင်းခင်ကတက်ရှင်နဲ့ဖျားရှိပြီဖျားရှိအဲ့ဒီတပါတီတော့အသက်ရှင်တော့ဖန်ဆင်းရှင်ဘုရားဟာသာဝရရှင်နဲ့ဘုရားဖြစ်တယ်အဲ့ဒီသာဝရရှင်နဲ့ဘုရားနေတဲ့နိုင်ငံဟာဘုရားသခင်ရဲ့နိုင်ငံလို့ခေါ်တယ်အဲ့ဒီဖန်ဆင်း